နည်းနည်းတကောင်အချိန်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ဝင်ငှားတဲ့အချိန်မှာဘုရားသခင်ရဲ့ဝိညာဉ်တော်ကကျွန်တော်ကိုမနီးနဲ့တဏိယနဲ့စပြီးတော့ဘုရားသခင်ဝိညာဉ်တော်ကဘုရားသခင်ဝိညာဉ်တော်မဟုတ်ဘူးပေါ့ကောင်းကင်တမန်ရဲ့ဗျာဒိတ်ပေါ့နော်ထင်ရှားခြင်းအဲ့ဒီကောင်းကင်တမန်ကဘလို့ကောင်းကင်တမန်လဲဆိုရင်ကျွန်တော်ဘုရားသခင်က harvester angel လို့ပြောတယ်နော် harvester angel သူဒီရိတ်သိမ်းသောကောင်းကင်တမန်လို့ဘုရားသခင်ကပြောတယ်အဲ့ဒီကောင်းကင်တမန်ကိုကျွန်တော်ဟာဘုရားသခင်ကိုကျွန်တော်မေးတယ်ဒါဆိုရင်ကျွန်တော်တမာကျမ်းစာထဲမှာပါလို့လားအာမင်ကျွန်တော်မိတ်ဆက်တည်းရဲ့ကောင်းကင်တမန်ရဲ့ကျမ်းစာထဲမှာရှိဖို့လိုတယ်လေကျွန်တော်ကကောင်းကင်တမန်တယောက်ပြီးတယောက်နဲ့မိတ်ဆက်ပြီးကျမ်းစာထဲမှာမပါရင်ဒုက္ခပဲဘုရားသခင်ကျွန်တော်ဘေးတဲ့ခါမှာကျွန်တော်ဘုရားသခင်ကကျွန်တော်နှုတ်ကပတ်တော်အားဖြင့်ဖွင့်ပြပါတယ်ဒီနေ့မှာကျွန်တော်ဘုရားသခင်ကျွန်တော်ကိုဖွင့်ပြတဲ့ကောင်းကင်တမန်ကိုဒီမှာရှင်းညီကိုမောင်တမားတွေကိုလည်းမိတ်ဆက်ခြင်း ਨੇ အဲ့ဒီနေ့ကျွန်တော်တို့ရဲ့ဇွန်အစီအစဉ်တွေမှာပါဝင်ကြတဲ့ညီကိုမောင်တို့မှာအားလုံးရဲ့ဘဝမှာလည်းသူကိုယ်တိုင်ထင်ရှားကျင်တာဖြစ်ပါတယ်။မျက်စိနဲ့သင်မြင်နိုင်မြင်လိမ့်မယ်။ယူပါယုံနဲ့မြင်လိမ့်မယ်။တချို့တွေကိုဘုရားသခင်ကအတွင်းတန်ဝိညာဉ်ထဲမှာဒီကောင်းကင်တမန်သဘောပေါက်နားလည်သွားပြီးတော့သင်နဲ့အတူရှိတယ်ဆိုတာကိုနားလည်လာလိမ့်မယ်။တော့ဘုရားသခင်ရဲ့ထင်ရှားခြင်းရတဲ့ပုံစံအမျိုးမျိုးနဲ့ထင်ရှားတယ်။အမင်းတယောက်တခါတခါမှလည်းတူသွားတယ်တခါခါမှလည်းမတူဘယ်အရာကမှစိတ်သက်ကြစရာလည်းမလိုဘူးဘုရားသခင်ကသူကြိုက်တဲ့ပုံစံနဲ့သူထင်ရှားတယ်ကျွန်တော်တို့သူ့ကိုနားပုံစံနဲ့ကျွန်တော်တို့ကောင်းကင်တပံကဟေပြဲဘာသာစကားကြီးနဲ့ပေါလုကိုပြောသလိုပြောမယ်ဆိုကျွန်တော်နားလည်မှာမဟုတ်ဟုတ်တယ်မလားပေါလုကိုယေရှုကတွေ့တဲ့အခါဟေပြဲဘာသာစကားနဲ့ပြောတယ်ကျွန်တော်တို့ဟေပြဲဘာသာစကားနဲ့ပြောရင်နားလည်မှာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့ဘာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်နားလည်မှာဘုတ်ကစ်တော့တို့လုံးလုံးကျွန်တော်နားလဲမှာဆက်လာတဲ့ဟာတကူမှနားမလဲပဲနဲ့ရှေ့ကမင်္ဂလာပါပဲသဘောပေါက်သွားမှာအဘာတွေ့ရလဲဆိုရင်ဘုရားသခင်ကကျွန်တော်တို့နားလေတဲ့ပုံစံနဲ့အမြဲထင်ရှားတယ်အာမင်ဟာလေလုယာအကျွန်တော်ဒါကိုကျွန်တော်မနေ့ညကအစချီပြီးတော့အဲ့ကောင်းကင်တမန်ကြီးအတက်တော်စပြည့်ကြီးကိုယူလာပေးတယ်အတက်တော်စပြည့်ကြီးအဲ့ဒီအကြောင်းအရာကိုမနေ့ညကနှုတ်ကပတ်တော်မှာတော့စပြည့်ကြီးအတက်နဲ့ပတ်သက်ပြီးတော့ harvester angel နဲ့စပြည့်ကြီးအတက်ကျွန်တော်လည်းရှုပ်လာပြီเนาะအင်္ဂလိပ်လိုတွေရောမြန်မာလိုတွေရောရောကုန်အဲရိတ်သိမ်းမဲ့ကောင်းကင်တမန်နဲ့စပြည့်အစ်စ်အကြောင်းကိုကျွန်တော်မနေ့ညကနှုတ်ကပတ်တော်ဝင်ငှဖြစ်တယ်အဲ့ဒီမှာလည်းပါဝင်တဲ့သူတွေလည်းအနေငယ်ရှိလောက်တယ်ပေါ့เนาะဒီမှာလည်းဘဲကနေပြီးတော့ဒါပေမဲ့အဲ့ဒီအကြောင်းအရာကိုတော့ကျွန်တော်အဓိကပြန်ပြောမှာမဟုတ်ဘူးဒါပေမဲ့အဲ့ဒီကောင်းကင်တမန်ရဲ့အကြောင်းကိုဒီနေ့မှာဘုရားသခင်ကျွန်တော်ကိုဒီနေ့ပြောစီလိုတယ်အဲ့ဒီဗျာဒိတ်အဲ့ဒီယူပါယုံအဲ့ဒီအလုတ်လုတ်ပုံစံတွေကိုဒီမှာရှိညီကိုမောင်နှမတွေကိုနားလည်စေလိုတယ်ဟာလေလုယာအကျွန်တော်အားလုံးမဲ့ဗျာဒိတ်14အငယ်14ကိုတစ်ခေါက်လောက်ဖတ်ရအောင်ဗျာဒိတ်အခန်းကြီး14အခန်းငယ်14မှာတပ်လူသားနဲ့တူပေါင်းလျက်ထတ်တော်တစ်စင်ကိုကင်လျက်မိုးတိမ်ပေါ်မှာထိုင်တော်မူဤကောင်းကင်တမန်တပားကြီးဒီမှာလာပြီကောင်းကင်တမန်ဘိမှန်တော်တွေကထွက်ယူအဲ့ဒီဘိမှန်တော်ဆိုတော့ဘယ်မှာလဲဆိုတော့ကောင်းကင်မှာဒါဘေးဒဏ်ကြီးခုနှစ်နှစ်ရဲ့အလယ်နဲ့အဆုံးလောက်မှာဖြစ်နေတယ်။တွေကထွက်ပြီကောင်းကင်မန်နေသူထွက်ပြီဘာလို့လဲဆိုတော့ကိုတော်ဤဒဇင်ကိုလွှတ်၍စဘာကိုရိတ်တော်မူပါရိတ်ရသောအချိန်ရောက်ပါပြီမြေကြီး၌ရိတ်เสียစဘာမှဲ့ပါပြီဟုမိုးတိမ်ပေါ်မှာထိုင်တော်ကိုကြီးသောအသံနဲ့ဟစ်လေ၏ဘာလုပ်လိုက်လဲဆိုတော့မိုးတိမ်ပေါ်မှာထိုင်နေတဲ့လူတယောက်ကိုဒါဒီယေရှုခရစ်တော်ရဲ့ဗျာဒိတ်ဖြစ်တယ်။အဲတမရေကထွက်လာပြီးဘာပြောလဲဆိုတော့ကိုရောတိုင်နာပြီးဘိမ့်တော်ထဲမှာမနေနဲ့တဲ့။ဒဇင်အဲ့ဒီဒဇင်ကိုမြေကြီးကိုလွတ်လိုက်ပါတဲ့။ဘာလုပ်လို့လဲဆိုတော့မြေကြီးမှာရိတ်စရာစဘာတွေအကုန်မဲ့နေပြီတဲ့။အဲ့တော့အဲ့ဒီကောင်းကင်တမန်ရဲ့အဓိက preaching တရားဟောချက်ကဘာလဲဆိုတော့ရိတ်သိမ်းပွဲဖြစ်တယ်။အာမင်။သူ့ရဲ့ဗျာဒိတ်ကဘာလဲ?ရိတ်စရာစဘာတွေမှဲ့နေပြီ။မြေကြီးမှာစဘာတွေအများကြီးပဲရိတ်ဖို့အတွက်အဲ့ဒီ preaching ဖြစ်တယ်။အဲ့တော့ကောင်းကင်တမန်တိုင်းကဘယ်တော့မှ blind ကြီးမထင်ရှားဘူး။ तू ကသူ့ရဲ့ timing နဲ့ तू ထင်ရှားတယ်။ကောင်းကင်တမန်ရဲ့ထင်ရှားတဲ့အချိန်ရှိတယ်။
तू आले एरी सीजन ရောက်ပြီဆိုရင် तू आ एरी सीजन နဲ့အညီ तू ထင်ရှားတယ်အဲ့တော့ဒီမှာကောင်းငင်တမန်ကလာတဲ့ခါမှာ तू ဘလိုင်းမထင်ရှားအောင် तू လဲသူ့ရဲ့အချိန်နဲ့အညီတပြေးညီအဲ့ဒီအခန်းငယ်16မှာမိုးတိမ်မှာထိုင်နေသူသည်မိမိဒဇင်ကိုမြေကြီး၌တွင်း၍မြေကြီးစပါးကိုရိတ်တော်မူ၏ကောင်းကင်တမန်တပါးသည်ဒီမှာလာပြီနောက်တပါးဒါကောင်းကင်တမန်နောက်တစ်ယောက်နောက်တစ်ယောက်ကလာတော့ဘာပြောလဲဆိုတော့ကောင်းကင်ဘုံ၌ရှိသောဗိမ္မာန်တော်တွေကထွက်၍သူ၌လည်းထတ်တော်ဒဇင်ပါ၏အဲ့ဒီကောင်းကင်တမန်နောက်တပါးကလည်းဒဇင်တစ်ခုတက်ကြိုင်လာအကြောစဘာရှိဖို့လာတာမဟုတ်ဘူး။ तू ကတော့အငယ်78ကိုဖတ်ရင်တွေ့ရလိမ့်မယ်။ဒီတယောက်ကစဘာမရှိဘူး။ဘာရှိလဲဆိုတော့အငယ်78ကိုဖတ်ရင်တွေ့ရလိမ့်မယ်။အတူဖတ်ကြည့်အောင်။မိကိုအစိုးရသောကောင်းကင်တမန်တပါးသည်ရစ်ပလင်တဲကထွက်သည်ထတ်သောဒဇင်ပါသောသူကိုကြီးစွာသောကြွေးကြော်ခြင်းနဲ့ခေါ်လျက်သင်ဤထတ်သောဒဇင်ကိုလွှတ်၍မြေကြီး၏စပစ်သီးပြွတ်တို့ကိုရိတ်လောအတိမဲ့ပြီဟုပြောဆို၏။ဘာကိုရိတ်တော့လဲ။စပစ်တီးမဲ့ပြီဆိုပြီးတော့ရိတ်တယ်။အဲ့ဒီစပစ်တီးထုတ်လိုက်လဲဆိုတော့စပစ်တီးနေတဲ့နေရာတစားတွေကိုထည့်လိုက်တယ်။ပြီးတဲ့အခါမှာစပစ်တီးကိုဖိနှင်းလိုက်တယ်။အဲ့ဒါကဘာကိုပုံဆောင်လဲဆိုယေရှုဒုတိယအချိန်ကြွလာခြင်းမှာဖြစ်မဲ့အာမေဂရုံစစ်ပွဲမှာတည်မဲ့စစ်သားတွေကိုပြောနေခြင်းဖြစ်တယ်။အန်တီခရစ်ရဲ့နောက်လိုက်တွေဟာရဖျားရဲ့ရန်သူတွေဒီလူတွေကိုတရားစီရင်တဲ့ဗျာဒိတ်ဖြစ်ပါအဲ့တော့ကောင်းကင်တမန်တွေရဲ့ထင်ရှားခြင်းရောက်လာခြင်းကဘာနဲ့ပတ်သက်မှုရှိလဲဆိုလို့ရှိရင်ဖျားသခင်ရဲ့ prophetic transition time နဲ့ပတ်သက်မှုရှိတယ်။ကောင်းကင်တမန်တွေရောက်လာတိုင်းမှာ movement တွေပြောင်းသွားတယ်။ကောင်းကင်တမန်တွေရောက်လာတိုင်းမှာပုံမြေကြီးမှာဖြစ်တဲ့ပုံစံတွေပြောင်းသွားတယ်။ဒါကြောင့်2020မှာ angelic visitation ရှိတယ်။ spiritual warfare ရှိတယ်။အဲ့ဒီအရာဒီဖယားကအဲဂုတုကိုစီရင်တယ်လို့မျိုးဒီမြေကြီးကိုစီရင်မယ်အဲ့ဒီခါမှာမြေကြီးမှာကက်ယောဂါတွေရောက်လာတယ်မြေကြီးမှာ2020ပထမအပတ်မှာတည်းပဲပထမလမှာတည်းပဲဘာဖြစ်ခဲ့လဲဩစတြေးလျမှာတုံးပြီးလောင်းတယ်ပြီးတဲ့ခါမှာ Middle East မှာဘာဖြစ်လဲဆိုကျိုင်းကောင်တွေထွက်လာတယ်ပြီးတဲ့ခါမှာတကဘာလုံးဘာရိုက်ခိုက်လဲဆိုတော့ Coronavirus ကက်ယောဂါရိုက်ခတ်လာတယ်အဲ့ဒီ2020ပြီးသွားရင်အားလုံးပြီးလို့ထင်တာမဟုတ်သူက transition ဖြစ်တယ်အခု2021ကဘေကို focus ဖြစ်လာလဲဆိုတော့ third world war ကြီးကိုသူတို့ focus ဖြစ်လာတယ်တတိယကမ္ဘာစစ်ကြီးကိုเนาะကျွန်တော်တို့မြန်မာနိုင်ငံရဲ့အရေးဆိုတာအဲ့ထဲမှာတေးသေးလေးပဲရှိတယ်ကိစ္စကျွန်တော်တို့ကကိုယ်နိုင်ငံမို့လို့ဒါကျွန်တော်တို့ကစိတ်အားပြင်းတာဒါပေမဲ့မြန်မာနိုင်ငံရဲ့အရေးကတော့သူတို့ရဲ့အာယုံထဲမှာအသေးဆုံးကိစ္စတစ်ခုလောက်ပဲရှိတယ်ဂျားရဲရကိစ္စပေါ့ဒါပေမဲ့ဘာကိုဥတီလာလဲဆိုတော့ကမ္ဘာရဲ့စစ်ကြီးတစ်ခုလုံးကိုဥတီလာတော့တယ်ထိုင်ဝမ်အရေးတွေအခုတရုတ်ထိုင်ဝမ်အမေရိကအားလုံးကเนาะအခုဒီတောင်တရုတ်ပင်လယ်ကိုရောက်လာတဲ့ဟာတွေဘင်္ဂလားပင်လယ်ကိုရောက်လာတဲ့အရာတွေအားလုံးကကမ္ဘာကြီးရဲ့နောက်ထပ် transition တစ်ခုကိုပြောင်းမှုဖြစ်လာတယ်။ဘာကြောင့်လဲဆိုတော့ angelic visitation time မှာ angels တွေမှာသူတို့ရဲ့ assignment ရှိတယ်။ angel တွေမှာသူတို့ရဲ့တာဝန်ဝတ္တရားရှိတယ်။သူတို့လာတဲ့ခါမှာမြေကြီးမှာအမြဲတမ်းပုံစံအပြောင်းသွားတာရှိတယ်။ပုံစံအပြောင်းလဲတွေအများကြီးရှိတယ်။အဲဒီရဲ့တပြိုင်နက်တည်းမှာယုံကြည်သူတွေမမေ့ဖို့ကဘုရားသခင်ကကျွန်တော်ဒီတစ်ခါကျွန်တော်ကိုဖွင့်ပြတဲ့ကောင်းကင်တမန်ကတော့ Judgment Angel ပဲမဟုတ်ကျွန်တော်ကိုဘုရားသခင်ဖွင့်ပြတဲ့ကောင်းကင်တမန်က Harvester Angel သူကကြတော့မဟာရိတ်သိမ်းပွဲအတွက်ရောက်လာတဲ့ကောင်းကင်တမန်ဖြစ်တယ်။ Amen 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 ဒီနေ့အဲ့ကောင်းကင်တမန်အကြောင်းလေ့လာဖို့ဘယ်နှယောက်စိတ်လုံရှာလဲ။ Amen Hallelujah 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 Ko Rabashi Karabaha Sandarabaya အဒီမှာဗာတူရလေဆိုကောင်းကင်တမန်အားလုံးဟာသူက transition time မှာအများတန်းပေါ်တယ်။သူတို့ရောက်လာတဲ့ပုံစံပြောင်းသွားတယ်။သူတို့ရောက်လာတဲ့မြေကြီးမှာ season တစ်ခု change သွားတယ်။အရင်တော့ပုံမှန်ပဲ။ပုံမှန်ပဲ။ဒါပေမဲ့သူတို့ရောက်လာတဲ့ season တစ်ခု change သွားတယ်။သူတို့ရောက်လာတဲ့ season တစ်ခု change သွားတယ်။ကောင်းကင်တမန်အမျိုးအစားတွေကအများကြီးရှိတယ်။ကမ္ဘာဦးကျန်းဒီကျန်းစာအုပ်ထဲမှာကောင်းကင်တမန်ဒီအထင်ရှားဆုံးစာအုပ်ထဲမှာတအုပ်အပါဝင်ဖြစ်တယ်။ကမ္ဘာဦးကျန်းကောင်းကင်တမန်တွေအကြောင်းကိုမြများနားလည်ခြင်းရင်ကဘာဦးကျန်းကိုဖတ်ရတယ်။ကောင်းကင်တမန်တွေကိုကျွန်တော်တို့မကိုးကွယ်ဘူး။ကောင်းကင်တမန်တွေကိုကျွန်တော်တို့ကယေရှုလို့လဲတန်ယေရှုလို့လဲကျွန်တော်တို့ကဂုံပြူလေးစားကိုးကွယ်မှုကျွန်တော်တို့မပေးဘူး။ဘာဖြစ်လို့ကောင်းကင်တမန်တွေကကိုးကွယ်ခြင်းကိုမခံထိုက်ဘူး။အစေခံနံဝိညာဉ်ဖြစ်တယ်။ဖခင်သခင်ရဲ့ messenger တွေဖြစ်တယ်။ဖခင်ရဲ့တမန်တွေဖြစ်တယ်။တို့ကကိုးကွယ်ခြင်းကိုမခံထိုက်ဘူး။
အိုးကွယ်ခြင်းကိုခံယူတဲ့ကောင်းကင်တမန်တွေကလူစီဖာရဲ့ကောင်းကင်တမန်တွေစာတန်မာနဲ့ရဲ့ကောင်းကင်တမန်တွေသူတို့ကကိုးကွယ်ခြင်းကိုလိုချင်လို့ဖရာသခင်ရဲ့တတိယကောင်းကင်ကနေထွက်လာခဲ့တာမြေကြီးမှာသူတို့ကဖရာပြန်လို့လူတွေကသူတို့ကိုမသိတဲ့အခါမှာဖရာအနေနဲ့ပြန်ကိုးကွယ်ကြတယ်သူတို့ကတကိုးပြတယ်နမိတ်ပြတယ်အာတော့အမျိုးမျိုးသောအဖွဲ့အစည်းတွေနဲ့သူတို့ကတီထောင်ပလိုက်တယ်ဒါဟာတသက်တစ်ဖွဲ့စာတန်ရဲ့ကောင်းကင်တမန်ဒါပေမဲ့ဖရာသခင်ရဲ့ကောင်းကင်တမန်တွေကကိုးကွယ်ခြင်းမခံထားကောင်းကင်တမန်တွေရဲ့အကြောင်းနားလည်ခြင်းကဘာဦးကျမ်းဒီကောင်းကင်တမန်တွေအများဆုံးပါတဲ့စာအုပ်ထဲမှာတအုပ်ဖြစ်တယ်။ဂျန်နာတွေတော့အများကြီးရှိကဘာဦးကျမ်းကအဲ့ထဲမှာကောင်းကင်တမန်တွေရဲ့ထင်ရှားမှုအမျိုးမျိုးလာတယ်။ကောင်းကင်တမန်တွေထဲမှာအစ္စရေအတွက်ခွဲခံထားတဲ့ angel ဆိုတာရှိတယ်။ဒါကြောင့်မို့အဲ့ဒီ angel ကယာကုပ်ရှိမှထင်ရှားခဲ့တယ်။မောရှေရှိမှထင်ရှားခဲ့တယ်။ဣသရေလလူမျိုးတွေရှိမှတောထဲမှာနှစ်40ထင်ရှားခဲ့တယ်။မိုးတိမ်နဲ့မိတိုင်အားဖြင့်ဒါပေမဲ့ခါနန်ပြည်ကိုဝင်သိမ်းတဲ့အခါမှာတော့စစ်တိုက်မဲ့စစ်ဘိုလ်ချုပ်တရားအနေနဲ့ထင်ရှားခဲ့တယ်။အဲ့ဒီကောင်းကင်တမန်ကအစ္စရေလအတွက်ဂတိတော်မြေဖျားသခင်ရဲ့ဂတိထားရာ prophecy တွေပြည့်စုံဖို့အတွက်တာဝန်ယူဖို့အတွက်ထမ်းဆောင်တဲ့ကောင်းကင်တမန်။ဒီကောင်းကင်တမန်တသက်တလိုင်းဒါကြောင့်ကောင်းကင်တမန်တွေကိုကျွန်တော်တို့အကုန်ရောလို့မရအောင်မိခေလာဆိုတဲ့မိုက်ကယ်ကလည်းIsrael နဲ့ပတ်သက်တဲ့အရေးတွေမှာဆိုသူပါတယ် Israel နဲ့ပတ်သက်တဲ့တိုက်ပွဲတော်တော်များများကိုသူပါတယ်ဒါပေမဲ့မမြင်ရတဲ့နေပြာတိုက်တာကျွန်တော်တို့မြင်ရတဲ့ဆက်လက်နဲ့တည်းနဲ့တိုက်တဲ့နေရာမှာမဟုတ်ဘူးမမြင်ရတဲ့နေပြာမှာသူတိုက်ပြီးတယ်ဒါကြောင့် Israel လူမျိုးတွေကတစ်ချိန်က Jeremiah ရဲ့ prophet ပြုချက်အရာသူတို့ဟာခါနန်ပြည်ကိုပြန်ခွင့်ရမယ်နှစ်80ကြာရင်ဒါပေမဲ့ပြန်ဖို့အတွက်နှစ်80ပြည်တော်မှာသူတို့မပြန်သေးဘူး။ဒါန်ယေလဆူတောင်းတဲ့နောက်မှာဘာဖြစ်လာလဲဆိုတော့ကောင်းကင်မှာဝိညာဉ်တိုက်ပွဲဖြစ်လာတယ်။ဖြစ်ပြီးတဲ့နောက်ပိုင်းမှာတော့ကောင်းကင်တမန်မိခေလာကဆင်းပြီးတော့စစ်တိုက်တယ်။မိခေလာကအစ္စရေးနဲ့ပတ်သက်တဲ့တာဝန်တွေမှာသူအဓိကတိုက်တယ်။ဒါန်ယေလအခန်းကြီး7အငယ်1နဲ့2မှာလဲသင်တို့ရဲ့အမျိုးသားချင်းအမှုကိုစောင့်တော်မိခေလာကောင်းကင်တမန်မင်းမိခေလာဆိုတာဣသရေလနိုင်ငံကိုအဓိကစောင့်ရှောက်တဲ့ကောင်းကင်တမန်တခြားနိုင်ငံမှာပါတခြားနိုင်ငံအတွက်ဘုရားသခင်ကယုံကြည်သူဖြစ်လာတဲ့နောက်ပိုင်းမှာသူခန့်ထားတဲ့ကောင်းကင်တမန်ရှိတယ်။အာမင်။ဒီနေ့နားထောင်တဲ့ညီကိုမောင်နှမတွေကိုဘုရားအင်ဂျယ်နဲ့ပတ်သက်ပြီးတော့ပုံမနားလည်ရတဲ့ဉာဏ်ပညာဘုရားသခင်ပေးမယ်။ဟာလေလုယာ။နားလည်နိုင်တဲ့ဗိသိက်ခြင်းသင်တို့ကိုပေးမယ်။ကောင်းကင်တမန်နေနဲ့သင်တို့အလုလုတက်လာမယ်။ကောင်းကင်တမန်နေနဲ့သွာလာတက်လာမယ်။ပြီးတဲ့အခါမှာတော့ကျန်းစာထဲမှာငွေကြေးဆိုင်ရာကောင်းကင်တမန်တွေရှိတယ်။ဒီကောင်းကင်တမန်တွေရဲ့အလုပ်လုပ်မှုရောက်လာရင် financial နဲ့ပတ်သက်တဲ့ miracles တွေရောက်လာငွေကြေးဆိုင်ရာနမိတ်လက္ခဏာဒါကိုကျွန်တော်ဟာအများဆုံးဟောခဲ့ပြီ finance angel နဲ့ပတ်သက်ပြီးတော့အာမင် तू ဟာ economic တကားတွေကိုဖွင့်ပေးတဲ့ကောင်းကင်တမန် तू ဟာတကယ်ကို financial minister in heaven နော် तू ဟာကောင်းကင်နိုင်ငံရဲ့ဘန္ဒာရေးဝန်ကြီးတွေဖြစ်တယ်သူတို့တွေဟာဒီဘန္ဒာတွေနဲ့ပတ်သက်တဲ့နေပယ်ကိုအဓိကတကားဖွင့်ပေးတဲ့ကောင်းကင်တမန်တွေဖြစ်တယ်။အဲဒီကောင်းကင်တမန်တွေပြီးတဲ့နောက်မှာ financial နဲ့ပတ်သက်တဲ့ကောင်းကင်တမန်ပြီးတဲ့နောက်မှာ welfare angel ဆိုတာရှိတယ်။စစ်တိုက်တဲ့ကောင်းကင်တမန်တွေ။ဒါဟာမိခေလာကတော့သူ့ရဲ့တက်ကအကြီးဆုံး general ပဲ။သူ့အောက်မှာတော့အများကြီးရှိတာပေါ့ကောင်းကင်တမန်တွေ။အဲဒီနောက်ပိုင်းမှာတော့ revelation angel ဆိုတာရှိတယ်။ကျွန်တော်တမန်ကျမ်းစာထဲမှာကောင်းကင်တမန်မင်းတစ်ပါးရှိတယ်။အဲ့တစ်ပါးနဲ့မယ Gabriela လို့ခေါ်အင်္ဂလိပ်လိုခေါ်မယ်ဆိုရင်တော့ Gabriel လို့ခေါ်တယ်။ဒီ Gabriel ကအဓိကဒီ Revelation နဲ့ပတ်သက်တဲ့ Prophecy တွေနဲ့ပတ်သက်တဲ့ဘုရားသခင်သူ့ကိုခေါင်းဆောင်ခန့်ထားတယ်။ကောင်းကင်တမန်။အဲဒီနောက်ပိုင်းမှာတော့ကျွန်တော်ဒီနေ့ပြောချင်တဲ့ကောင်းကင်တမန်ဒီအခြားကောင်းကင်တမန်တွေတော့အများကြီးပဲ Judgment နဲ့ပတ်သက်တာတွေရှိတယ်။အများကြီးပေါ့နော်။ဒါပေမဲ့ဒီနေ့ပြောချင်တာဒီ Harvester Angel ရိတ်သိမ်းတဲ့ကောင်းကင်တမန်။အဲဒီအကြောင်းအရာကိုကျွန်တော်ဒီနေ့မှာတမန်တော်ဝိထုကနေပြီးတော့ကျွန်တော်အားလုံးကိုသင်သွားချင်ပါတယ်။တမန်တော်ဝိတုအခန်းကြီး1ကိုအားလုံးပဲကြည်ရအောင်တမန်တော်ဝိတုအခန်းကြီး1ဟာလေလုယဟာလေလုယတမန်တော်1တမန်တော်1အခန်းငယ်6ကိုအားလုံးဖတ်ရအောင်တမန်တော်တအငယ်ကိုတမန်တော်တို့ဒီကြည့်ရှုလျက်နေကြစေ။သခင်ဖျားသည်အထက်သို့ဆောင်ယူခြင်းကိုခံတော်မူ၍
မိုးတိမ်သည်ကိုတော်ကိုမျက်ကွယ်အောင်ခံယူလေ၏ယေရှုပါလို့ပြီလေကောင်းကင်ပြန်တက်သွားတယ်ယေရှုကောင်းကင်တက်တာနဲ့ transition တစ်ခုရောက်လာတယ်အဲ့ဒီ transition ကတော့ဘာလဲဆိုတော့မကြခင်အသင်းတော်ဆိုတာပေါ်လာမယ်နိုးထောင်းမှုဖြစ်မယ်ဝိညာဉ်တော်သွန်းလောင်းမယ်လူတွေကယ်တင်ခြင်းများစွာရမယ်မဟာရိတ်သိမ်းပွဲကြီးဖြစ်မယ်အဲ့ဒီပင်ဒီကုတ်တီမှာဖြစ်မဲ့နိုးထမှုနဲ့ယေရှုကောင်းကင်တက်သွားတဲ့နှစ်ခုကြားထဲမှာရက်ပေါင်းဘလောက်ကြာလဲဆို10ရက်ကြာယေရှုကောင်းကင်တက်တဲ့ဝိညာဉ်တော်သွန်းလောင်းတဲ့ကြားထဲမှာ10ရက်ရှိအဲ့ဒီ10ရက်ကပထမဦးဆုံးထိတ်ဆုံးရက်မှာဘသူထင်ရှားလဲဆိုတော့အငယ်30ကိုဖတ်ကြည့်အောင်ရက်40မြောက်တဲ့နေ့ယေရှုကောင်းကင်တက်သွားတဲ့နေ့မှာဘသူထင်ရှားလဲဆိုတော့အငယ်30မှာထိုတို့ကြွတော်မူသည်ကိုတမန်တော်တို့သည်ကောင်းကင်သို့ဆစ်ဆစ်ကြည့်မြော်လျက်နေကြစဉ်တွင်လူနှစ်ယောက်တို့သည်ဖြူစင်သောအဝတ်ကိုဝတ်ဆင်လျက်တမန်တော်တို့အနားမှပေါ်လာ၍ဘယ်သူလာလဲဆိုတော့လူနှစ်ယောက်ပေါ်လာတယ်ဖြူစင်သောအဝတ်အဲ့ဒါသည်ကောင်းကင်တမန်နှစ်ပါးဖြစ်ပါတယ်ကောင်းကင်တမန်တွေကိုသူတို့ကျမ်းစာထဲမှာလူလင်အနေနဲ့တင်စားထားတယ်ဒါပေမဲ့လူကိုပြောချင်တာမဟုတ်ဘူး angels တွေကိုပြောချင်တာအငယ်7မှာโอ้กาลิเลยหลูรุอเบ้จองก้องกินโตเหมี่ยวเลยะณีจะตะนี่ตินโนนี่ขวาอยู่ก้องกินโตส่องอยู่จิงโกคันหนอมุโดโทเยชูดีตินโนเม่หม่องไนก้องกินโตจั่วตวาดอมุดีนี้ตุตะปันจั่วลาดอมุละตั่นหุเปียวซูอีดาเนก้องกินตะปัน2บาบาโววีง่ะเลยซอรอตินโนเยเม่หม่องมาก้องกินโกตัดตวาดะเยชูอาเตตินโนชีโกเปลี่ยนลาเลยเมดีก้องกินตะปัน2บาเยတရားဟောခြင်းနဲ့ preaching ကဘာလဲဆိုလို့ရှိရင်ယေရှုခရစ်တော်ဒုတိယအကြိမ်ကြွလာခြင်းနဲ့ပတ်သက်ပြီးဝင်ရတယ်။ကျွန်တော်တို့ယေရှုကြွလာတော့မယ်လို့ပြောတာတအားနောက်ကျသွားပြီ။အစောဆုံးဟောတာအဲ့ကောင်းကင်တမန်နှစ်ပါးဖြစ်တယ်။ hallelujah ။ယေရှုကအခုပဲတက်သွားတယ်သူကယေရှုပြန်ကြွမယ်လို့ပြန်ဟောနေပြီ။အခုပဲကောင်းကင်တက်သွားတော့ပူပူနွေးနွေးမျက်စိရှိရာပျောက်တော့မှရှိသေးတယ်။ကောင်းကင်တမန်နှစ်ပါးကဘလောက်တောင်အေးဝင်ဂလိတရားနဲ့ပတ်သက်ပြီးစိတ်အားကြီးလဲဆိုယေရှုပြန်ကြွမယ်လေ။အခုတည်းယေရှုကြွလာတော့မယ်လို့ဟောတာကိုတချို့တွေကမင်းဟောတာဟောတာပါကွာမလာသေးပါဘူးကွာဆိုပြီးကဲ့ရဲ့တဲ့သူတွေကရှိဟိုမှာကျွန်တော်မပြောနဲ့ဟိုမှာလွန်ခဲ့တဲ့နှစ်2000လဲကအရင်ဆုံးစဟောတာကောင်းကင်တမန်နှစ်ပါးယေရှုအခုပဲတက်တယ်ပြန်ကြွမယ်လို့သူကဟောနေပြီကျွန်တော်ကနောက်ကျနေပြီအာမင်အဲ့တော့တင်းကျွန်တော်ပြောပြချင်တယ်ဒီကောင်းကင်တမန်နေနဲ့တွေ့တော့ကျွန်တော်တို့ရဲ့အေးဝင်ကလေးတက်ကြွခြင်းတွေကအရင်သေးသွားတယ်သူကကိုယ့်ထက်ပိုတက်ကြွတယ်ဟာလေလုယာတမန်တော်ရှင်ပေါလုဆိုသူ့နေ့ရက်ကလေးကနောက်ဆုံးသောကာလကိုယေရှုကြွမယ်ငါတို့ကတဲ့အရှင်လက်လက်ပါမယ်တဲ့ပေါလုကမယ်သူ့နေ့တွေကဟောတာသူလည်းသိတယ်လေနှစ်ရက်လုံးယေရှုကြွမယ်ဆိုတော့နော်ဟိုဗါလေသူလည်းတွတ်တော့တွတ်တာပဲခတ်တာယေရှုရဲ့တရက်က1000ဖြစ်တယ်နှစ်ရက်ဆို1000ဖြစ်တော့အခုကနည်းနည်းကြာသွားပေါလုကမမီလိုက်ခုဒီမှာဘာတွေ့ရလဲဆိုလို့ရှိရင်ဘာကိုကျွန်တော်တို့နားလည်ရပြီလဲဆိုရင်ကောင်းကင်တမန်တွေဟာဘလောက်တောင်အင်းဝင်ကလေးတရားကိုစိတ်အားထက်သန်တယ်ဘလောက်တောင်ယေရှုပြန်ကြွလာမယ့်အကြောင်းနဲ့ပတ်သက်ပြီးစိတ်အားကြီးတယ်ဘလောက်တောင်ဒုတိယအချိန် second coming of jesus christ နဲ့ပတ်သက်ပြီးဘလောက်တောင်တောက်လောင်နေလဲလူတွေအားလုံးကယေရှုကိုမျှော်ကြည့်တဲ့အချိန်မှာသူတို့တွေကအကောက်ကပ်ပေါ်လာခုနကမရှိသူတို့ကစောင့်နေတာခုနကမထင်ရှားဘူးတမန်ကြည့်နေတဲ့အချိန်မှာသူတို့ကကောက်ပေါ်လာပြီးတော့ဘာကိုမျှော်နေတာလဲတဲ့ပြန်လာလိမ့်မယ်ယေရှုရဲ့ဒုတိယအကြိမ်ကြွလာခြင်းအကြောင်းကိုသူတို့ဟောဖို့အတွက်စိတ်အားထက်သန်နေတယ်။ဒါပေမဲ့လေကောင်းကင်တမန်တွေမလုံနိုင်တာတခုကဘာလဲဆိုတော့အေးဝင်ဂလိတရားဟောဖို့အတွက်တော့တိုက်တွန်းလို့ရတယ်။အေးဝင်ဂလိတရားလှုပ်ဆောင်ဖို့အတွက်တော့ plan ဆွဲပေးလို့ရတယ်။အေးဝင်ဂလိတရားလှုပ်ဆောင်ဖို့အတွက်တော့လှုံ့ဆော်လို့ရတယ်။ဒါကြောင့်ကောင်းကင်တမန်တပါးပြောရလေမြေကြီးမှာရိတ်ဆရာစပားတွေမှဲ့ပါပြီတဲ့။ကိုတော်ရဲ့ဒဇင်ကိုလွတ်ပြီးတော့မြေကြီးမှာရိတ်ပါတဲ့။ตูบาลุโลไม่อยากเลยซอตูก็เอเวนดีฮอโลไม่อยากตูอ่ะล้มแม่ดูฤดูโกไปโนซอลุยาเลยอะกูเอรี่กองกินตะมันกาฮอโลไม่อยากล้มแม่ดูฤดูโกไปล่มซอลุยาเลยเอรี่กองกินตะมันกาอะกูลาบีตูอ่ะบ่บ่รู้เลยติล่ะกองกินตะมันเนี่ยเยชูอตวยเนี่ยซี้จ้อขันหน้าได้ดูฤดูไม่หอบพูอะปิดตาผิดเตหลูตาฤดูก็เป็นเยชูอตวยเนี่ยผ่องแม่เตดูผิดเตอะตั่วเยชูอตวยอาภิဖြောက်မှတ်ဖူးတဲ့သူတွေကပဲเยชูอตวยจองฮ้อလို့ရတယ်လဝါကားတိုင်းကပဲကျွန်တော်တို့အတွက်တကူပါတယ်လဝါကားတိုင်းကကောင်းငင်တမန်တွေအတွက်ဘာတကူမှမပါဘူးအဲကြောင့်လဝါကားတိုင်းနဲ့ပတ်သက်တဲ့တခြင်းအသွေးတော်နဲ့ပတ်သက်တဲ့ဗဒိန်ငင်တခြင်းတွေကိုကောင်းငင်တမန်တွေစိုးလို့မရအောင်သူတို့နားမလည်နိုင်ဘူးဘာကြောင့်လဲဆိုတော့အဲ့ဒီအသွေးဗဒိန်ငင်ဟာ angel တွေအတွက်မဟုတ်ကျွန်တော်တို့အတွက်ဖြစ်တယ်
Hallelujah. အဲ့တော့ angels တွေကဒီပရိညင်ဒီပရိညင်တရားအသစ်ဖြစ်တဲ့အေးဝင်ဂလိတရားယေရှုရဲ့အသွေးသွင်းခြင်းကယ်တင်ခြင်းကိုသူတို့လာပြီးဝင်နာလို့မရအဲ့တော့သူတို့ကဘာလို့ရလဲဆိုပေတရုနဲ့ညှိရတယ်ခဏနေပေတရုကယေရှုတင်ဆိုင်ရောက်သွားတော့ကလည်းเนาะသူတို့က3ရက်တောင်မှမရဘူး3ရက်ယေရှုရှိလို့ဒါပတ်စံရှိတာ3ရက်ပတ်စံမရှိတော့ပြန်ပြီးတော့ငါးပြန်ဖမ်းသူတို့လည်းပတ်စံမလောက်တော့ချက်ချင်းပြေးပြီးတော့ငါးတွေပြန်ဖမ်းเนาะသူတို့မှာဒါမှလည်းအခုကြတော့ကောင်းငင်တမန်ကချက်ချင်းမတားလို့မရဘူးမတားရင်ငါတဲ့ဂါလိလဲအိမ်ပြန်ရောက်သွားမှာဂါလိလဲအိမ်မှာရောက်ခင်ပူပူနွေးနွေးလေးယေရုရှလင်နားမှာတန်လွင်တောင်မှာရှိတုံးလေးယေရုရှလင်မှာပြန်ပြီးဆုတောင်းဖို့အတွက်နော်မင်းနှိုးစော်သွားတယ်သူ့မှာဟေးတဲ့စိတ်မပူနဲ့ယေရှုပြန်ကြွားမှာယေရှုပြန်လာမှာဟောပြန်လာမယ်ပြောတယ်ဆိုရင်တော့တပည့်တော်တွေလည်းငါးပြန်မဖမ်းရဲတော့မဟုတ်ရင်တော့ပြန်တော့မှာသူတို့ကငါးပြန်ဖမ်းမှာအရင်က3ရက်ထဲနဲ့တော့ငါးပြန်ဖမ်းတယ်အခုလိုတက်သွားတာမျိုးဆိုရင်တော့ပြန်လောက်တယ်တေးကြဒါကြောင့်ကောင်းကင်တပံကအရင်တခါကမထင်ရှားတော့လွတ်သွားတယ်လေအခုတခါတော့သူတို့မှအမြန်နော်နောက်ဆုံးပေါ် speed တွေနဲ့ဝုန်းနဲ့ပေါ်ချလာပြီးတော့ hey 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 နေုံနေုံဆိုပြီးချက်ချင်းတားပြီးတော့ညှိရတယ်အာမင်ဘာကြောင့်လဲဆိုတော့ကောင်းကင်တပံအေဝံဂေလိခေါ်လို့မရပေတရုပဲအေဝံဂေလိခေါ်လို့ရဒါကြောင့်ပေတရုနဲ့သူညှိရတယ်အာမင်အာမင်ဒီနေ့ကောင်းကင်တပံကျွန်တော်တို့နဲ့လာညှိတယ် hallelujah ကျွန်တော်ဒီတရားဟောချက်တွေဟောလို့ဆိုတော့အဲ့ကောင်းကင်တပံကျွန်တော်တို့နဲ့ညှိတယ်ဒီမှာရှင့်ညီကောင်မောင်တော်ရိုင်းနဲ့ညှိတယ်ဘာလဲဆိုလို့ရှင့်အေဝံဂေလိတရားဟောဖို့ဒီအချိန်မှာလူတွေတော်တော်များများကခစ်ကာလကြီးအပြောင်းလဲဖြစ်သွားပြီဆိုတော့သိတယ်နောက်ဆုံးသောကာလကိုကြောက်ထွက်သွားပြီဆိုတာရောက်သွားပြီဆိုတာအားလုံးသိတယ်ဥတီသွားပြီဆိုတာအားလုံးသိတယ်ဒါပေမဲ့လူတော်တော်များများကအေးဝင်ကလေးတရားဟောဖို့အတွက်ရိတ်သိမ်းပွဲအတွက်မေ့နေတာတွေအများကြီးရှိတယ်။ကြောင့်အဲ့ဒီ angels ကအခုချိန်မှာတော့အချိန်မီပြေးလာရတယ်။ဒီကောင်းကင်တပံကယေရှုပြန်ကြွားမယ်အကြောင်းကိုသတိပေးနေတယ်။ hallelujah hallelujah ယေရှုခရစ်တော်ပြန်ကြွားတော်မယ်။ဒီအဖြစ်အပျက်ကဘယ်မှာဖြစ်တာလဲသိလား။ယေရှုရှင်ပြန်ထမြောက်ပြီး resurrection ကနေပြီးတော့ Pentecostal Pentecost တွေနှစ်ခုကြားသူလဲ R2 ပြီပဲเนาะ R ကနေပြီးတော့ R2 ပြီပဲ Resurrection to Pentecost ဒီနှစ်ခုကြားထဲမှာဒီ angel ထင်ရှားတာဒီ angels ကဒီတိုင်းပဲ hallelujah အခုလဲကျွန်တော်တို့ကယေရှုရှင်ပြန်ထမြောက်ခြင်းပြီးသွားပြီလွန်ခဲ့တဲ့3ရက်ကအခုကကျွန်တော်တို့ကဘယ်ကိုသွားမှာလဲဆိုတော့ Pentecost တွေကိုသွားမယ်အဲ့ဒီနှစ်ခုရဲ့ကြားထဲမှာကောင်းကင်တမန်ထင်ရှားတယ်အဲ့ဒီ angels ကောင်းကင်တမန်ကယေရှုပြန်ကြွားတော့မယ်အကြောင်းအဓိကပြောတယ် hallelujah hallelujah ပရမအူဆုံးသော angel ဒီတမန်တော်ဝိတုအခန်းကြီး1မှာဖြစ်ပါတယ်ဒုတိယတနေရာလေးကိုကျွန်တော်တို့သွားရအောင်တမန်တော်ဝိတုအခန်းကြီး5မှာတမန်တော်ဝိတု5အငယ်19ထိုခါယေဘရောဣမင်းနဲ့ဇရုဂဲဖြစ်သောမင်းတို့ရှိသမျှထ၍ဒေါသအမျက်နဲ့ပြေးကြသဖြင့်တမန်တော်တို့ကိုဖမ်းဆီး၍ထောင်ထဲမှာလှောင်ထားကြ၏ညာခါထာဝရဘုရား၏ကောင်းကင်တမန်သည်တကားကိုဖွင့်ပြီးလေဒီမှာကာလာတားထားပါကောင်းကင်တမန်လာပြန်ပြီထိုသူတို့ကိုနှုတ်၍သင်တို့သွားကြလော့ဗိမာန်တော်၌ရဲ့၍အသက်ရှင်ခြင်းတရားစကားအလုံးစုံတို့ကိုလူများတို့အားဟောကြလော့ဟုမှားထား၏ဗာအင်ဂျယ်လေဧဝံဂေလိတရားဟောဖို့တော့လာတဲ့အင်ဂျယ်သူဟောလို့မရပေတရုနဲ့လာညှိရခက်တာသူညှိမဲ့ပေတရုကထောင်ထဲရောက်နေတော့ရကောင်းကင်တမန်ဒီထောင်တကားငါဖွင့်ပေးလို့ရတယ်ထောင်တကားငါဖွင့်လို့ရတယ်ဟာလေလုယာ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 ထောင်တကားဘုရားသခင်ကောင်းကင်တမန်ဖွင့်လို့ရတယ်အေဝင်ကလေးဟောဖို့အတွက်ဗိမာန်တော်ဂိတ်ကိုရောက်အောင်လည်းငါပို့ပေးလို့ရတယ် transportation ငါတာဝန်ယူတယ် visa လည်းငါတာဝန်ယူတယ်ပိတ်ထားတဲ့တကားတွေမရှိဘူး visa ငါတာဝန်ယူတယ် transportation ငါတာဝန်ယူတယ်အဲခက်တာငါဟောလို့မရမင်းဟောမှရမှာသင်ဟာတိတ်တန်ဖို့ရှိတယ်ကောင်းကင်တမန်တွေတော်သင်ကိုလိုအပ်နေတယ်အာမင်သူတို့လည်းမပြောင်းရဲဘူးကောင်းကင်ပြောင်းယေရှုနဲ့ခမဲတော်ကပြောမှာဘာလို့ပြောင်းလာရလဲအာကိုတော်ပေတုကပြောမရဘူးမလုံနဲ့ရအောင်ပြောအာမင်ကောင်းကင်တမန်တွေလည်းမပြောင်းရဲဘူးယေရုရှလင်မှာနိုးထားမှုမဖြစ်တော့သူတို့လည်းမပြောင်းရဲဘူးအဲ့မှာပဲဆက်နေနေရတယ်အာနဲ့ပေတုကိုညံ့ပေတုကထောင်ထဲမှာဘာလုပ်လဲအာနဲ့ပေတုကိုထောင်ကနေပြီးတော့ထောင်တကားတွေဖွင့်ပြီးတော့လာခေါ်ရတယ်ညာကထာဝရဘုရား၏ကောင်းကင်တမန်သည်ထောင်တကားကိုဖွင့်ပြီးလင်းထိုသူတို့ကိုနှုတ်၍ဆိုပါလေတခါလဲ transportation မှာပါတယ်သင်တို့သွားကြလော့ဗိမာန်တော်၌ရဲ့၍အသက်ရှင်ခြင်းတရားစကားအလုံးစုံတို့ကိုလူများတို့အားဟောပြောကြလော့ဟုမှားထား၏ထိုစကားကိုကြားလင်းနက်နက်စောစောဗိမာန်တော်တို့ဝင်၍ဆုံးမဩဝါဒပေးကြ၏ဟာတကယ်တော့မလွယ်ဘူးနော်ထောင်ဖောက်ပြေးလာတာထောင်ဖောက်ပြေးလာတာ
မနေ့ကျတော့ဗိမာန်တော်မှာတရားတော်ဟောတယ်ဆိုတာလွယ်တော့လွယ်တဲ့ကိစ္စမဟုတ်ဒါပေမဲ့ Harvester Angel ရောက်လာရင်ဧဝံဂေလိနဲ့ပတ်သက်တဲ့노ထမှုရဲ့ explosion ကကြောက်ဖို့ကောင်းတယ်ဧဝံဂေလိနဲ့ပတ်သက်တဲ့လူသားတွေရဲ့စိတ်အားထက်သန်မှုကအံ့ဩစရာဖြစ်တယ်ဒီနေ့ခက်တာလူတွေကဘာမှမဖြစ်ရင်တော့မှဧဝံဂေလိဟောခြင်းစိတ်မရှိဘူးပေတရုတို့တိတယ်မင်းညလေးတွေထောင်ဖောက်ပြီးထွက်လာတာအခုဗိမာန်တော်မှာပြန်ဟောတယ်ပြန်ဝင်ရမယ်ဆိုတာသိတယ်ဒါပေမဲ့ခက်တီတီပဲဟောတာပဲအင်းဝင်ကလေးနဲ့ပတ်သက်ရင်စိတ်အားထက်သန်ယူသွနေတာ angelic visitation တွေရှိလို့ကောင်းကင်တမန်တွေရဲ့ support တွေအများကြီးပါတယ်သိတယ်ထောင်ထဲကနေတော့ကောင်းကင်တမန်ကပြန်ကြလဲပြန်ကြမယ်ဆိုတာသိတယ်ဒါပေမဲ့ခက်တာဒီတစ်ခါကျတော့အဖမ်းခံရတော့ကောင်းကင်တမန်မရောက်လာတော့သူကအင်းဝင်ကလေးဟောဖို့အတွက်ပဲလာသူဒီ angels ကဒီ angels က ministering spirit မဟုတ်ဘူးကျွန်တော်တို့ကိုကာကွယ်စောင့်ရှောက်တဲ့ protection angel မဟုတ်ဘူးဒီ angels က evangelism အတွက်လာတဲ့ harvester angel သူကသိတယ်မနေ့ဖြန်ကြရင် no ထားမှုဖြစ်မှာဆိုတာသိတယ်ဒါကြောင့်ပေတရုဟေပေတရုမျိုးမပါလုံးဖြစ်ဟာကိုတော့ကျွန်တော်ထောင်ထဲမှာဟာမင်းလာစမ်းမှာငါအဲ့တကားတွေဖွင့်လို့ရတယ်ငါရဲ့အစွမ်းကဒီထောင်တော့တွေအကုန်လုံးပြတ်တောက်သွားနိုင်တယ်ခေါ်ထုတ်သွားတယ်ပေတရုဟောတယ်ဟောတော့အဲ့ဒီတည်င်းကထောင်မှာပြန်တည်င်းကြားတယ်အဲ့ကျားတော့ထောင်မှာသွားရှာတော့ပေတရုမရှိတော့မရှိမှန်းသိတော့ပြန်လာဖမ်းတယ်ပေတရုကိုဒီတစ်ခါကျတော့သူထင်တာတော့အကောင်းကြီးတမန်ရှေ့ရတော့လည်းလာတာပဲဆိုအခုလည်းလာမှာဆိုအခုကျတော့မပေါ်လာတော့အဲ तू ကသိတယ်ရိတ်သိမ်းပွဲအတွက်အဓိကလာတာ angels က hallelujah အဲ့ကြောင့်ဒီမှာကြည့်ရအောင်အခန်းငယ်21အခန်းငယ်21မှာရှေဘရောဤမင်းနဲ့သူဤအပေါင်းဖော်တို့ဒီလာကြသဖြင့်လူအရာရှိမှစ၍ဣတရီလာလူတို့တွင်အသက်ကြီးသောသူအပေါင်းတို့ကိုစူဝေးစေပြီးမှဗိတ္တမန်တော်တို့ကိုခေါ်စေခြင်းကလူလင်တို့ကိုထောင်သို့စေလွတ်ကြ၏မင်းလူလင်တို့သည်ထောင်သို့ရောက်လျင်တမန်တော်တို့ကိုထောင်ထဲမှမတွေ့သည်ရှိတော့ပြန်ကြ၍ထောင်တကားလည်းအထူးသဖြင့်လုံခြုံစွာပိတ်လျက်ထောင်ကိုစောင့်သောသူတို့လည်းတကားပြင်မှရက်လျက်ရှိကြသည်ကိုအကျွန်ုပ်တို့တွေ့ပါ၏ဖွင့်ပြီးမှအထဲ၌ဘသူကိုမှမတွေ့ပါဟုကြားလျှောက်ကြ၏ထောင်ထဲမှာဘူးမှမရှိတော့ယေဘရောဤမင်းနဲ့ဗိမာန်တော်ဘူးအစရှိတော့ယေဘရောဤအကြီးတို့သည်ထိုစကားကိုကြားလင်ထိုအမှုသည်ထေတုတော်အမှုဖြစ်လိမ့်မည်နီဟု၍တွေးတောခြင်းရှိကြ၏ထိုအခါလူတစ်ယောက်သည်လာ၍ထောင်ထဲမှာလှောင်ထားသောသူတို့သည်ဗိမာန်တော်၌ရက်လျက်လူများတို့အားဆုံးမဩဝါဒပေးကြပါသည်ဟုလျှောက်လေ၏ဒီအဖွဲ့တွေကဘာလုပ်နေလဲထောင်ထဲကနေအပြင်ထွက်သွားပြီးတော့တရားပြန်ဟောနေတယ်အဲ့ဒါနဲ့အတိုင်ခံရပြီအခုအတိုင်ခံရတော့အငယ်26မှာထိုကဗိမာန်တော်မူသည့်မင်းလူလင်တို့နှင့်အတူပြန်သွားလင်ပြန်လင်မိမိတို့ကိုလူများတို့သည်ကြောက်ခဲနဲ့ပြစ်မိစိုးရင်တော့ကြောင့်တမန်တော်တို့ကိုအနိုင်ထက်မပြုဘဲခေါ်ဆောင်နေ၏သူတို့လည်းလာတော့ခေါ်ရတာလန့်တော့လန့်တယ်လန့်တော့လန့်တယ်တမန်တော်တွေနှုတ်ကပတ်တော်နားထောင်နေတဲ့သူတွေကသူတို့ကြောက်ခဲနဲ့ပေါက်မှလည်းသူတို့ကကြောက်သေးတယ်အငယ်29မှာထိုတို့ခေါ်ဆောင်ပြီးလင်လွတ်အရာရှိမှထား၍ယေဘရောဤမင်းကထိုအနာမကိုအမိပြု၍ဆုံးမဆုံးမမသွန်သင်ပြီးအကြောင်းငါတို့ဒီတင်တို့အားချက်တဲဆိုတာစီရင်မှထားသည်မဟုတ်တော့ငါမင်းတို့ဒီယေရှုရဲ့နာမ၌မဆုံးမနဲ့တရားမဟောနဲ့တို့တေချာမှထားတယ်မဟုတ်လားเนาะအဲ့တော့ပြီးတဲ့ခါမှာယခုကြည့်ကြယေရုရှလင်မြို့ကိုတင်တို့အယူဝါဒနဲ့ပြည့်စသည်ဖြစ်၍ငါတို့အပေါ်ထိုသူ၏အသွေးကိုရောက်စေခြင်းကသင်တို့သည်ကြံစီပါသည်တကားဟုမေးမြန်းပြောဆိုကြ၏ယေဘရောဟိတကြောက်တယ်ဘာလို့လဲယေရှုထမြောက်တော်ကသူတို့ကလိန်နာတာယေရှုထတာမဟုတ်ဘူးတဲ့เนาะတပည့်တော်တွေကယေရှုခရစ်တော်ထမြောက်တာမဟုတ်တပည့်တော်တွေခိုးသွားတာယေရှုခရစ်တော်ရဲ့အလောင်းကိုဆိုပြီးတော့သူကဘာလို့ထားလဲဆိုတော့လိန်နာတာအခုကငါတို့ရဲ့အသွေးကိုလူထိုသူတို့အပေါ်မှာငါတို့ရဲ့အပေါ်မှာထိုသူတွေအသွေးကိုရောက်စေခြင်းကသင်တို့ဒီကြံစီပါသည်တကားကိုမေးမြန်းပြောဆိုကြ၏ပေတရုနှင့်အခြားသောတမန်တော်တို့ကလည်းလူဤစကားထက်ဘုရားသခင်စကားကိုနားထောင်သင့်ပါ၏သင်တို့ဒီတစ်တိုင်းတိုင်းဆွေးရီကော့မြတ်သောယေရှုကိုငါတို့ဘိုးဘေးမြတ်၏ဘုရားသခင်သည်ထားမြောက်စေတော်မူ၏ဒီမှာဘာဟောလဲယေရှုထားမြောက်တာကိုပြန်ပြောတယ်ယေဘရောဤတွေကကြောက်တယ်သူတို့လိန်နာတွေကိုပုံမှာကြောက်နေတယ်အဲ့ဒီအလိန်တွေကိုဖုံးတဲ့အနေနဲ့ယေရှုကြောင့်မပြောကြပါနဲ့ပြောရင်အနာကြီးမှာပြောရင်လူတွေကတေတာကနေပြန်ရှင်းလာမယ်ပြောလို့ရှိရင်လူတွေနမိတ်လက္ခဏာဖြစ် no ထားမှုတွေဖြစ်မှာအဲ့တော့ယေရှုအကြောင်းကျေးဇူးပြုပြီးပိတ်ပေးပါဒါပေမဲ့တမန်တော်တွေကငါတို့ဟာဖျားစကားနားထောင်မယ်လူစကားသွားနားထောင်ရင်ကောင်းလားမကောင်းလားပြန်စဉ်းစားပါတဲ့အားနဲ့မင်းတို့ရဲ့ဘိုးဘေးတွေ
ထိုယေရှုကိုဖခင်ထမြောက်စေတယ်။အဲဒီခါမှာအငယ်31ကိုဖတ်ကြည့်အောင်။ဣသရေလလူတို့အားနောင်တတရားနဲ့အပြစ်လွတ်ခြင်းအခွင့်ကိုပေးစေခြင်းကထိုသူတို့ကိုအစိုးရသောအရှင်အရာ၌၎င်း၊ကယ်တင်သောသခင်အရာ၌၎င်း၊ဖခင်သခင်ခန့်ထား၍မိမိလက်ရတော်လက်နှင့်ချီးမြှင့်တော်မူ၏။ထိုအကြောင်းအရာတို့သည်အမှန်ဖြစ်သည့်အကြောင်းကိုငါတို့သည်တတ်သိခံဖြစ်ကြ၏။ဘုရားသခင်ဤစကားကိုနားထောင်သောသူတို့အားပေးသနာတော်မူသောတန်ရှင်းသောဝိညာဉ်တော်သည်လည်းတတ်သိခံဖြစ်တော်မူသည်ဟုပြောဆိုကြ၏သူကမပြောလဲဆိုတော့အဲ့ဒီလွတ်တော်ထဲမှာတော့မအဖမ်းခံရတဲ့နေရာမှာတော့မအေးဝင်ကလေးဆက်ဟောတယ်ယေရှုထမြောက်ခြင်းအကြောင်းကိုအာမင်အဖမ်းခံရတာယေရှုထမြောက်ခြင်းအကြောင်းဟောလို့အဖမ်းခံရတာအဲ့ဒါကိုဆုံးမလို့အဲ့ဒါပဲပြန်ဟောတယ်ဟာလေလုယာဆုံးမတဲ့သူတွေကပြန်ဟောတာအဲ့ဒါအဲ့ဒါ harvester angel ရောက်လာရင်ထောင်ကျနေတော့ထောင်ထဲကဆွဲထုတ်ပြီးတော့ဟောခိုင်းတယ်ပြန်ဖမ်းသွားတယ်ဒီတခါကျတော့ကောင်းကင်တမန်မလာတော့ဘာလို့ဆိုတော့ဟောခွင့်ရတယ်သူလည်းမလာတော့လာခေါ်ထုတ်ဝိုင်းဟောခွင့်ရတော့မှာမဟုတ်ဘူးအခုက तू ကထောင်ထဲမှာပါပြန်ဟောနေပြီ तू ကိုစီရင်မဲ့သူတွေကိုဟောနေပြီယေဘရောဟိတ်တွေကိုပြန်ဟောနေပြီအဲ့မှာရှိတဲ့လွတ်အရာရှိတွေကိုအကုန်ဟောနေပြီပေတရုကအဲ့တော့ကောင်းကင်တမန်အစကတော့လာပြန်ခေါ်ထုတ်လို့ဒါပေမဲ့ပြန်ကြည့်လိုက်တော့အထားလိုက်ပါမယ်ကွာ तू ဟောတာအချိန်တက်နေပြီဆိုတော့အာမင်Hallelujah. အဲ့တော့ဘုရားသခင်ရဲ့ကောင်းကင်တမန်တွေဟာအေးဝင်ဂီလီအတူဘလောက်တောင်ပူပေါင်းပါဝင်ခြင်းတလဲဆိုတာအရောက်တိုင်းကိုနားလည်စေခြင်း ਨੇ အာမင်ထပ်ပြီးတော့ကျွန်တော်တွားရအောင်တမန်တော်ဝိတ္ထုအခန်းကြီး၈မှာတမန်တော်ဝိတ္ထုအခန်းကြီး၈အခန်းငယ်26ပါတမန်ထာဝရဘုရားကြီးကောင်းကင်တမန်တွေဖိလပ်ဘုအားတင်ထား၍ယေရုရှလင်မြို့မှဂါဇာမြို့သို့တွားရာတောလမ်းတွင်တောင်မျက်နှာသို့တွားလောက်ဟုဆိုသည့်အတိုင်းဖိလပ်ပူဒီထား၍သွားလေ၏ဖိလပ်ပူဘာလို့လဲကောင်းကင်တမန်လာခေါ်တယ်ဘာကြောင့်လဲဖိလပ်ပူကရှမာရိမြို့မှာနိုးထမှုဖြစ်နေတာရှမာရိမြို့မှာနတ်ဆရာတွေပြောင်းလဲတယ်ရှမာရိမြို့မှာနမိတ်လက္ခဏာတွေဖြစ်တယ်အောက်ပိုင်းလမ်းမလျှောက်နိုင်တဲ့သူတွေလမ်းထလျှောက်တယ်လက်ချေတည်နေတဲ့သူတွေကပြန်ကောင်းသွားတယ်အနာရောဂါနဲ့နှိပ်စက်ခြင်းခံရတဲ့သူတွေကလွတ်မြောက်ခြင်းရတယ်နိုးထမှုတွေဖြစ်လူတွေကရေနစ်ချင်းခံရွာလုံးကျွတ်တွေပြောင်းလဲအာတန်ရှင်သောဝိညာဉ်တော်သွန်းလောင်းနတ်ဆူနတ်ဆရာတွေနတ်ဝိဇ္ဇာဆရာတွေကအစာပြောင်းလဲတာအောက်လန်းဆရာတွေအထက်လန်းဆရာတွေအကုန်ပြောင်းလဲအဲ့ဒီလိုပြောင်းလဲနေတဲ့ခေတ်ကြီးမှာတာယာနေတာတာယာနေတဲ့အချိန်မှာကောင်းကင်တမန် Harvester Angel ရောက်လာပြီသူကဘာပြောလဲဆိုတော့ကောင်းကင်တမန်ကလာပြောတယ် Philip ဦးတဲ့ဘာလုပ်နေတာလဲဒီမှာမင်းတာယာမနေနဲ့တဲ့ထတဲ့ဟိုမှာတဲ့ Ethiopia အမတ်ကြီးတဲ့ Ethiopia နိုင်ငံကလာတဲ့အမတ်ကြီးကယေရုရှလင်မှာဖျောက်ရှစ်ခိုးလာပြီးတော့အခုပြန်နေပြီပြန်တဲ့လမ်းမှာအမြန်သွားယထာဘုံမှာရှိတဲ့အမြန်ချင်းကပ်သူ့နားမှာသွားထိုင်သူ့ကိုသွားပြီးမင်းမင်းဖတ်နေတဲ့စာအုပ်နားလေလားမေးပြီးမင်းသူ့အေးဝင်ကလေးတရားဟော Harvester Angel ကလေရှမာရိမှာဖြစ်တဲ့노ထမှုနဲ့မကျေနပ်ဘူးဒီ Angel Philip ကတော့ကျေနပ်နေရမယ်ဟာအဲ့မှာသူကဆရာပဲသူကအဲ့ဒီမှာဆရာကြီးပဲအားလုံးကသူ့ကိုလေးစားပြီးတာ Philip ဆိုအားလုံးကကျွတ်တယ်အောက်လန်းဆရာလည်းလန့်တယ်အထက်လန်းဆရာလည်းလန့်တယ်ဒါနတ်ဝိဇ္ဇာဆရာတွေအကုန်လုံးလန့်တယ် Philip ဆိုရင်ဆုံးကဝေးဆရာတွေကအစလန့်ဖိလပ်ဘူကဆရာကြီးဒါပေမဲ့ခက်တာအခုကဖိလပ်ဘူကကျေနပ်ပြီးတာယာနေတဲ့အချိန်မှာကောင်းကင်တမန်ကမကျေနပ်နိုင်ဘူးဘာလို့လဲဆိုတော့အေးဝင်ဂေလိတယောက်အာဖရိကအထိရောက်စေခြင်းတယ်အေးဝင်ဂေလိတယောက်အီသီယိုးပီးယားအထိရောက်စေခြင်းတယ်အဲ့တော့ဘာလို့လဲဆိုတော့အီသီယိုးပီးယားနိုင်ငံသားကြီးယေရုရှလင်လာတယ်ဆိုတာအမျက်ပဲဒါအမျက်ပဲဆိုတော့ဖိလပ်ဘူဘာလုပ်နေရလဲထချက်ချင်းသွားပြီးတော့အဲ့ဒီအေသီယိုပီအီသီယိုးပီးယန်ယူနာဂျီဒီအဝင်ကလေးဟောွာဆိုပြီးတော့ငါသာဆိုရင်ဟောလို့ရရင်ဟောပြီနော်တဲ့မဲကောင်းကင်တမန်တိတ်ဆိတ်ရှိတာမဟုတ်ဖိလပ်ပုကိုမနေ့တွန်းอ่ะအဲ့ဖိလပ်ပုကချက်ချင်းထချက်ချင်းထပြီးသွားတဲ့ခါမှာအေသီယိုပီအမတ်ကြီးကဟေရှာယကျမ်းစာဟေရှာယ53ကိုသူကဖတ်နေတာဖတ်တဲ့ဟာကိုနားမလည်ဘူးဖြစ်ချင်တော့အဲ့ဒီကျမ်းစာကိုကျွန်တော်ထင်တယ်ဖိလပ်ပုနဲ့မတွေ့ခင်ကဟေရှာယ52ဖတ်တာဖြစ်လောက်တယ်ဟာလေလုယာမဖိလပ်ပူကိုကောင်းကင်တမန်အချိန်မီကောင်းကင်တမန်ဖိလပ်ပူအမြန်ပြောတာဖိလပ်ပူဆိုဟေရှာယ53ကယေရှုခရစ်တော်လဝါကားတိုင်းမှာအသေးခံမဲ့အကြောင်းရေးထားတာဟေရှာယ53ကအာမင်အဲဒီမှာဗာတွေ့ရလဲဆိုလို့ရှိရင်ဟေရှာယ52မှာကောင်းကင်တမန်ဝုန်းဆိုပြေးစင်းလာအာမင်ဟောဆို53ဆိုရင်တခါတည်းရှင်းပြလို့ကောင်းသွားပြီကွတ်တိပဲအဲ့တော့ကောင်းကင်တမန်ကသူကအချိန်ကွတ်တိလာလားဟာလေလုယာအဲ့တော့ကျွန်တော်ရှင်းပြမယ်Harvester Angel ဒီကာလမှာဘာကြောင့်ကျွန်တော်ကိုဒီဖြာလိုက်ပေးတယ်လဲဒီနေ့ဒီနှုတ်ကပတ်တော်ကိုအားလုံးကိုဘာလို့ပေးကြတယ်လဲဆိုရင်အခုလူရယာဟေရှာ52ကိုရောက်နေပြီ
ဝကြခင်တင်ပါဇက်ဖွင့်တဲ့အချိန်ကဟေရှား53အချိန်ပဲလူတွေကဲတင်ကြီးရဖို့လွယ်တဲ့အချိန်လူတွေပြောင်းလဲဖို့မြန်တဲ့အချိန်လူတွေအမြန်ပြောင်းလဲနိုင်တဲ့ကာလတွေကိုရောက်နေပြီဟာလေလုယအဲ့တော့အဲ့တယောဘိအမတ်ကြီးဟေရှား52ဖတ်တာပြီးပြီ53အခန်းငယ်1ဖတ်နေတဲ့အချိန်မှာဖိလိပ္ပုကယထာကိုပြေးကက်တာဘတ်ဆိုပြီးရောက်သွားအဲ့အခန်းငယ်1အခန်းငယ်3အခန်းငယ်4အခန်းငယ်5လဲရောက်တော့ဖိလိပ္ပုကဘေးနားရောက်သွားတယ်ဘာဖတ်နေတာလဲတဲ့နားလည်လို့လားနားမလည်ဦးတဲ့ရှင်းပြလေဆိုတဲ့ကြောင့်ရှင်းပြလိုက်တာအဲ့ဒါယေရှုကိုပြောတာဆိုအဲ့မှာကယ်တင်ခြင်းလက်ခံသွားတယ်ဟာလေလုယာဟာလေလုယာဘုရားသခင်ရဲ့ကောင်းကင်တမန်တွေကအချိန်ကွတ်တီလာတယ်ဒီအချိန် तू ထင်ရှားတာမတော်တဆထင်ရှားတာမဟုတ်ဘူးဒီကောင်းကင်တမန်ကသူ့မှာအကြံစီရှိတယ်လူတွေပြောင်းလဲဖို့လွယ်တဲ့အချိန်ရောက်နေပြီအာမင်ဟာဗက်စတာအင်ဂျယ်ကရိတ်တော့မှာဖြီဆောင်ခြင်းကလာတော့မှာမကြခင်ရပ်ချာကရောက်လာတော့မှာဒီနေ့လူတွေပြောင်းလဲဖို့လွယ်တဲ့အချိန်ရောက်လာပြီလူအနေနဲ့စဉ်းစားရင်တိတ်ခတ်တယ်။လူအနေနဲ့စဉ်းစားရင်အယံခတ်တဲ့အချိန်။ဒါပေမဲ့ဒီအချိန်ဟာဘုရားသခင်ရဲ့ကောင်းကင်တမန်ပို့တည်တယ်။အဲ့တော့ဧဝံဂေလိတရားကိုရှမာရိမြို့မှာနိုးထားမှုဖြစ်တာတော့သဘောကျပြီ။ပို့ကောင်းတဲ့အစီအစဉ်ရောက်လာပြီ။အဲ့ဒါကတော့အီသီယိုးပီးယားကိုဧဝံဂေလိတရားရောက်တော့တယ်။အဲ့တဲ့ယောပီအမတ်ကြီးအနေနဲ့ဧဝံဂေလိနှုတ်ကပတ်တော်မျိုးစေ့ကိုသူ့နိုင်ငံကိုပြန်ပေဝါတော့မယ်။ဧဝံဂေလိတရားကကမ္ဘာနေရာအနှံ့ကိုရောက်တော့မှာဖြစ်အတွက်ကောင်းကင်တမန်မှာရွှတ်ခနဲ့ပြေးစင်းလာတယ်။တော်သေးတယ်ဖိလိပ္ပုကသဘောထားပြောင်းလဲလို့အဲ့ဒီအချိန်မှာလေဖိလိပ္ပုမှာဘာနမိတ်လက္ခဏာဖြစ်သွားလဲဆိုတော့ကျွန်တော်ဖတ်စီခြင်း ਨੇ အခန်းငယ်38ကိုဖတ်ကြည့်ရအောင်အခန်းငယ်38နေစရအောင်เนาะ38နေစအခန်းကြီး8ငယ်38ရောက်ပြီဆိုရင်အထူးဖတ်ရအောင်ဖိလိပ္ပုကသင်သည်စိတ်နှလုံးအကျွင့်မဲ့ယုံကြည်ရင်ခံရသည်ဟုဆိုလေ၏အမတ်ကလည်းယေရှုခရစ်သည်ဘုရားသခင်သားတော်ဖြစ်တော်မူကြောင်းကိုအကျွန်ုပ်ယုံကြည်ပါ၏ဟုဝန်ခံ၍အဲ့တယောပိအမတ်ကြီးကဝန်ခံလိုက်ပြီကျွန်တော်ယုံနေတဲ့ယုံလဲယုံရောအငယ်38မှာယထာကိုရက်စီခြင်းကစီရင်ပြီးမှကဘန္နာရင်းဆိုတော့ဘာပြောတာသူ့မှာသူကဘော်ဒီကက်ဒီပိုင်းနဲ့လာတာဖြစ်လို့လေအဲ့ဒါအားလုံးယထာရက်တယ်ဖိလိပ္ပုဒီထိုးအမတ်နဲ့တကွာရေတဲတို့ဆင်း၍ဗတ္တိဇံပေးရေတဲကတက်ကြလင်အခုရေတဲကပြန်တက်လာတဲ့ချိန်ဟာရဘုရားကြီးဝိညာဉ်တော်ဒီဖိလိပ္ပုကိုစောင့်ယူတော်မူ၍အမတ်ဒီဖိလိပ္ပုကိုနောက်တဖန်မတွေ့မမြင်ရဝမ်းမြောက်ဝမ်းသာနဲ့မိမိသွားရတော့လမ်းကိုသွားလေစားတော့အပြန်တော့ပြန်ဒီတယောက်ပါလာအောင်မလားပေါ့နော်သူပိုင်ခုံချက်တယ်ပေါ့အခုလဲသူကမပါတော့ဖိလိပ္ပုကအခုမပါတော့ဘူးဘုရားသခင်ရဲ့ဝိညာဉ်တော်ကသူ့ကိုခြိချောက်သွားတော့အခုကလထိုင်မကျက်တော့ဟာတော်သေးတာပေါ့ကွာဝိညာဉ်တော်ခြိသွားလို့ပေါ့အဲ့ဒါနဲ့သူဘာဖြစ်လဲဝမ်းမြောက်ဝမ်းသာနဲ့ဘာဖြစ်လဲဆိုတော့မိမိသွားရတော့လမ်းကိုသွားလိမ့်ဤအဲ့ဒီလိုမဟုတ်ဘူးလို့ပြောချင်တာအဲ့ဒီလိုမဟုတ်ဘူးနော်အဲ့ဒီလိုမျိုးဝမ်းသာတာကိုပြောချင်တာမဟုတ်ဘူးကယ်တင်ခြင်းရလို့ဝမ်းမြောက်တာဟာလေလုယကယ်တင်ခြင်းရလို့ဝမ်းမြောက်တာအဲ့ဒါတရားဟောချက်ဆိုအဆုံးထိနားတော်မို့လို့ကယ်တင်ခြင်းရလို့ဘာဖြစ်တာလဲဝမ်းမြောက်တာကျွန်တော်အဲ့ဒါပြောတဲ့အချိန်မှာရုတ်တရက်အင်တာနက်ထစ်သွားလို့အပြင်ဒီပိုင်းထွက်သွားရင်တော့ဒါကမပြောတတ်ဘူးနော်ကျွန်တော်ကတော့အမှန်တိုင်းပဲဟောတာကိုကအပြင်ရောက်ပါမကျော်အဒီမှာဘာတွေ့ရလဲဆိုလို့ရှိရင်အေတယောတိအမကြီးကကယ်တင်ခြင်းရပြီးပြန်သွားတယ်ဖိလိပ္ပုကအရင်ကအနာငိမ့်နေနတ်သုံးထွက်တယ်ရေဗတ္တိဇံပေးတယ်ကယ်တင်ခြင်းနေရတယ်လူတွေပြောင်းလဲတယ်ဒါပေမဲ့ကောင်းကင်တမန်က transition time မှာအချိန်ပြီးရောက်လာတယ်ဖိလိပ္ပုကအဲ့ဒါကိုနာခံပြီးသွားတယ်နာခံပြီးလက်တွေ့လုပ်တယ်ဖိလိပ္ပုရဲ့ဘဝမှာဘုရားက another dimension နောက်ထပ်ဝိညာဉ်ရေးရလားရတခုဝိညာဉ်ရေးရ authority နောက်တခုဘိတ်သိမ့်ခြင်းနောက်တစ်ဆင့်နဲ့ဘုရားကဖိလိပ္ပုအသုံးပြုလိုက်ရှမာရိမြို့မှာကြောင်မပိတ်ထားတော့တကယ်လို့ရှမာရိမြို့ဆိုတာဖိလိပ္ပုကသွားခြင်းလို့သွားတာဟုတ်ဘူးယေရုရှလင်မှာရှောလူလာပြီးညှဉ်းပန်းနှိပ်စက်တော့ तू ကထွက်ပြေးရင်းနဲ့ရှမာရိမြို့ရောက်သွားတာရှမာရိမြို့ကိုပဲ तू ရွေးလိုက်တယ်သာသနာသွားပြုမယ်ကွာဆိုပြီးတော့ဒါပေမဲ့ရှမာရိမြို့မှာ तू ပိတ်မိနေတာကြားလာပြီးအေဝံဂေလိတရားကို노ထားမှုတွေဖြစ်လူတွေလည်းပြောင်းလဲနေပြီမဖျားကဘာဖြစ်လဲနောက်ထပ်နေပေတခုပို့လာတယ်။ဘာဖြစ်ရင်လဲဖယားသခင်ပြောတဲ့ "သ
တင်းတစ်ခါကျရင်ဟာငါဒီလူတွေအများကြီးကွာအဲတယောပြီးအမတ်ကတယောက်တည်းတယောက်သေးနဲ့အများကြီးတင်းဆိုဘယ်ဟာဦးစားပေးမလဲအများကြီးပဲဦးစားပေးမှာအမေဖျားကတယောက်သေးဆိုလဲသွားနာခံခြင်းနဲ့အေးဝင်ကလေးသွားဟောလိုက်တာတယောက်သေးကိုသွားဟောလိုက်တာဖျားသခင်ကသူ့ကို super natural နောက်ထပ် dimension တစ်ခုပို့ဆောင်ဘာရောက်သွားလဲဆိုတော့ဖိလိပုကိုဝိညာဉ်တော်အားဖြင့်တခြားမြို့ကိုခြိသွားတယ်ဖိလိပုဘုရားမှာတခြားမှအဲ့ဒါမခံစားဘူး hallelujah ဝိညာဉ်တော်ကဖိလိပုနောက်မြို့တစ်ခုကိုခေါ်သွားပြီးတယ်နောက်ဆုံးဖိလိပုကကဲသရီမြို့အထိရောက်သွားတယ်အဲ့ဒါဖိလိပုအခြေချတဲ့မြို့ပဲကဲသရီမြို့မှာမိန်းမတွေပါတယ်ရပြီးတော့เนาะကလေးတွေပါတယ်သူရလာတမီးပဲ၄ယောက်လောက်ရတယ်เนาะတမီးပဲ၄ယောက်လောက်ရတယ်တချို့ကလည်းမယုံဘူးကျွန်တော်အများနဲ့နောက်နေတယ်ဆိုတော့ရီနေတယ်တော့မဟုတ်ဘူးဒါတကယ်ရလာတမန်တော်အခန်းကြီး20မှာတမီးပဲ၄ယောက်ရတကယ်ရလာเนาะဒါခါလေးကျရင်ကျွန်တော်ပြောရင်ပြောရင်တချို့ကယုံကြည်ခြင်းတော်မရှိတော့ရင်မကောင်းတိတ်ပြောလို့မရအဲ့ဒီမှာဗာတွေ့လဲဆိုရင်ဗာဗာတွေ့ရလဲဆိုတော့သမီးပဲအဲ့ဒီသမီးကလည်းအားလုံးက prophet တွေပဲ prophet တွေပေါ်လူတော်ရောက်ခဲ့သေးတယ်အဲ့ဒီအိမ်ပေါ်လူတော် prophet တွေရှိလို့ရောက်တာမဟုတ်လေသူကခကြီးလမ်းကြုံရင်းနဲ့ဝင်ခဲ့နော်တခြား pro ဒီခေတ်မှာဆိုရင်တော့မပြောတတ်ဘူးဗျဒါပေမဲ့ဖိလိပုကတော့ဖိလိပုကအိမ်မှာဧည့်ခံတယ်ဒါပေမဲ့ပေါ်လူကတော့အေးစေးပဲပေါ်လူကတော့သူကနောက်ဆုံးတော့လူပြိုကြီးနဲ့ပဲပြီးသွားတယ်ပေါ်လူကပေါ်လူကတော့အဲ့ဒီအိမ်ကိုသူရောက်ခဲ့တယ်အဲ့ဒါဟာကက်သရီမြို့မှာအဲ့ဒါပြီးတဲ့အခါပေါ်လူကယေရုရှလင်မှာအဖမ်းခံရတယ်။ဘာလို့ဆိုပေါ်လူကအေးဝင်ဂလိတရားကြောင့်အေးဝင်ဂလိတရားကြောင့်ဘုရားသခင်ကသူ့ကိုအယံသုံးနေတဲ့အတွက်သူဘာတော်ဖြစ်လာလဲဆိုရင်မိသားစုကြီးအိမ်တော်ကြီးအဲ့ဒီအရာတွေအားလုံးကအစသူကငါ့လိုနေနိုင်ကောင်းတယ်လို့သူကတော့ပြောခဲ့တယ်ပြောရတဲ့အကြောင်းအရင်းကတော့အဲ့ဒီအခြေအနေမှာသူ့အပေါ်မှာဘုရားသုံးနေတဲ့အရာတွေအေးဝင်ကလေးတရားကြောင့်သူ့ရဲ့အလုအရှုံမှုတွေဟာအရန်အရှိန်များလွန်တဲ့အတွက်သူဘာလုပ်ရလဲဆိုတော့သူဟာအေးဝင်ကလေးတရားကိုဟိုအိုင်ကိုစိုက်လာတယ်ပေါ်လူကအခုဒီမှာဘာတွေ့ရလဲဆိုရင်ဒီမှာဘာတွေ့ရလဲဆိုတော့ဖိလိပုရဲ့ဘဝမှာတန်ရှင်းသောဝိညာဉ်တော်ဟာနောက် level တစ်ခုအလုလုလာတယ်ဘာကြောင့်လဲဖျားသခင်ရဲ့စကားကိုနားထောင်ပြီးတော့လက်တွေ့လုပ်တဲ့အခါအုပ်ဖျားဒီမှာရှေ့သူတွေအားလုံးတာဝန်ပေးပြီးအေးဝင်ဂေလိတရားအတွက်ဘယ်နှယောက်ကယုံကြည်ခြင်းနဲ့စပြီးတော့လက်တွေ့တယောက်ဆိုလည်းတယောက်ဆယ်ယောက်လည်းဖြစ်ရင်ဖြစ်မယ်ငါဟောတော့မယ်ကွာတင်းအတွက်ရှမာရိမြို့သားတွေတော့ပြောင်းလဲရလွယ်နေပြီဆိုတာသိပင်မယ်အဲ့တယောပိလိုမျိုးလူတွေကတော့ပြောင်းလဲရခတ်မှာပဲလို့သင်စဉ်းစားမှာဒါပေမဲ့ဘုရားသခင်ကဒီနေ့တင့်ကိုယုံကြည်ခြင်းနဲ့စဆန်းခိုင်းတယ်အဲ့ဒီအခါမှာဖိလိပုလည်းယုံကြည်ခြင်းနဲ့လုပ်တယ်ယုံကြည်ခြင်းနဲ့လက်တွေလှုပ်ဆောင်တဲ့အခါမှာနိုးထမှုဖြစ်လာတယ်ဘုရားသခင်ကသူ့အံ့ဩပွေသူ့ကိုနောက်ဆုံးဘာပွဲပေးလိုက်လဲဆိုတော့တာသနာပြုဆရာဖိလိပုတဲ့နော်ဖိလိပုကို evangelist အနေနဲ့ဘုရားသုံးပလိုက်တယ်မရှိညီကူမောင်တော်မအားလုံးသင်တို့ရဲ့ဘဝမှာပြောင်းလဲတယ်လာကျင်နေဆိုရင်ဖျားတခင်ရဲ့ကောင်းကင်တမန်ရဲ့အလုလုတဲ့စီဇန်မှာအမြဲတမ်းအမိအယဆွဲယူပါအဲ့ဒီလိုကာလမျိုးမှာလက်တွေ့တို့နဲ့ပူပေါင်းပါတို့ကဒါလုပ်ချင်တယ်ကိုရော no ကျွန်တော်မအားသေးဘူးကျွန်တော်တခြားကိစ္စရင်းနဲ့အလုရှုံတယ်ကိုရော no တော့ဆိုအဲ့ဆိုရင်အဲ့ဒီကာလအတွက်ဖျားပေးမဲ့ဘိသိက်ချင်းကိုကျွန်တော်ကဆုံးရှုံးတယ်အဲ့ကာလအတွက်ဖျားတခင်အလုလုမဲ့လိုးထမှုပါခွင့်ဆုံးရှုံးသွားမယ် hallelujah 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 တခါတခါမှကျွန်တော်တို့ကလေကျွန်တော်တို့ရောက်တဲ့နေရာမှာ노ထမှုဖြစ်ချင်တာမှန်ပေမဲ့တခါတခါမှာဘုရားသခင်노ထမှုလုပ်မဲ့နေရာကိုလည်းမြင်တတ်ပြီးတော့သွားတတ်ဖို့လိုအပ်တယ်။ရှမာရိမြို့ကိုဖိလိပုရောက်သွားတာဘုရား노ထမှုလုပ်မဲ့နေရာကိုဖိလိပုရောက်သွားတာ။ဒါပေမဲ့အဲ့ဒီနေရာမှာကြာကြာဆက်နေရင်မကြခင်ရှမာရိမြို့ရဲ့노ထမှုကအေးသွားတော့မှာ။ဖိလိပုလည်းအေးသွားတော့မှာ။တာမန်ဘဝကိုရောက်လာတော့မှာ။ဒါပေမဲ့ဘာဖြစ်လာလဲဆိုတော့ဖိလိပုရဲ့ဘဝဟာဘုရားခိုင်းတဲ့နောက်ထပ် transition time မှာတခြားဟာကိုထလုပ်တဲ့အတွက်အဲ့ဒီနေရာမှာလို့ထဖို့ဖြစ်တယ်ဝိညာဉ်စုဂျေစုကလည်းပုံမြင့်လာတယ်ဖိလိပုမှာသူ့ရဲ့သမီးတွေတောင်မှ prophet စုဂျေစု၄ယောက်စလုံးရတယ်ဘလောက်ထိဖိလိပုရဲ့မိသားစုဟာဝိညာဉ်စုဂျေစုတွေမြင့်လာတယ်လဲအဲ့ဒါဘာဖြစ်လို့လဲဆိုတော့ဖိလိပုရဲ့ဘဝ transition ဖြစ်ခဲ့တာအဲ့တမန်တော်ရှစ်မှာဖြစ်ခဲ့တာအေးဝင်ကလေးဟောပြီးလို့ထမှုဖြစ်နေတဲ့ဟာကြီးကိုစွန့်ပစ်ခဲ့ပြီးတော့ဖျားခိုင်းတဲ့အရာလူတယောက်တည်းအတွက်နဲ့လို့ထမှုသွားလုပ်လိုက်တာအဲ့ဒီတယောက်ရဲ့အပြောင်းလဲကဖိလိပုဘဝကြီးတစ်ခုလုံးပြောင်းပလိုက်ပါဟာလေလုယာတင်းဘဝကြီးတချို့တော့အပြောင်းအလဲလေးတွေဘာကြောင့်ကြာတယ်လဲဆိုတော့လေဖခင်အတန်ကိုကျွန်တော်တို့က
လက်တွေမလုံလို့ဖြစ်တယ်လက်တွေလုံကြည့်နောက်မှာဘာဆက်ဖြစ်မလဲသင်မသိဘူးဒါပေမဲ့အဲ့ဒါလေးကိုနာခံပြီးစမ်းကြည့်လိုက်တာနောက်တကားတွေအများကြီးပွင့်လာလိမ့်မယ်သင်မမျော်လင့်တာတွေတကားတွေအများကြီးပွင့်လာလိမ့်မယ်ခါကျရင်ကျွန်တော်ကတကားတွေအားလုံးကြိုသိကြတယ်ကိုတော့ဒုတိယတကားကဘာလဲတတိယတကားကဘာလဲစတုတ္တတကားကဘာလဲဖျားဟုတ်အကုန်လုံးမေးခွန်းမှတ်ထားတာမေးခွန်းနေမေးပြီးမေးခွန်းနေမေးပြီးတော့ပြီးလက်တွေကတခုမှမလုပ်လာဖျားအလိုမဟုတ်ဒီတစ်ခုလို့ဒုတိယတကားပေါက်ကိုငါဖွင့်ပေးမယ်ဒုတိယတစ်ခုလို့တတိယတကားပေါက်ကိုငါဖွင့်ပေးမယ်တတိယတစ်ခုလို့စတုတ္တတကားပေါက်ကိုငါဖွင့်ပေးမယ်လက်တွေ့ဘုရားသခင်ကကျွန်တော်တို့ကိုထားလို့စီချင်တာအနောက်မှာဘာတွေဖြစ်မလာမလဲကိုအရင်မရှင်းပြအောင်မင်းတင်မမျော်လင့်တာမထင်တာတဲ့မထင်မှတ်တဲ့ကောင်းကြီးမင်္ဂလာတွေကတော့ကျင်းတည်ပေါက်လာမှာဘုရားစကားကိုနားခံဒါကြောင့်ဘုရားသခင်ကိုဘုရားသခင်ထံကိုလာတဲ့သူဟာတဲ့ဘုရားသခင်ရှိတော်မူသည်ကို၎င်းကိုယ်တော်ထံလာတော်သူတို့ကိုအကျိုးပေးတော်မူသည်ကို၎င်းယုံရမယ်တဲ့သူရှိကိုလာရင်တော့အကျိုးပေးတယ်သူပြောတာကိုလက်တွေ့လုပ်ရင်အကျိုးရတယ်ဟာလေလုယာဒါကြောင့်เนาะကျွန်တော်တို့နာခံမှုလို့လေဘုရားသခင်ရဲ့အတန်ဟောအခုကျွန်တော်တို့ကဒါတတိယတနေရာမှာကောင်းကင်တမန်တွေ့ရခြင်းစတုတ္ထတနေရာကိုကျွန်တော်အားလုံးသွားရအောင်တမန်တော်ဝိတု30မှာတမန်တော်ဝိတု30တမန်တော်30အခန်းငယ်3မှာတနေ့တစ်နိုင်နေ့3ချက်ဒီအချိန်တွင်ကောင်းဘုရားသခင်ကောင်းခင်တမန်သည်ကော်နေလိဟုခေါ်လျက်ရောက်လာသည်ကိုထိုသူသည်ထင်ရှားသောဗျာဒိတ်ယူပါရုံအဖြစ်မြင်ရ၏ဘသူလာလဲကောင်းခင်တမန်ရောက်လာတယ်ရောက်လာတဲ့အခါမှာကော်နေလိဆိုတာအီတလီတမူလူယောက်တရာရှိတဲ့သူလက်အောက်မှာအီတလီနိုင်ငံကနေတာဝန်ကျလို့အစ္စရေးမှာတာဝန်ထမ်းဆောင်နေတာအဲ့ဒီအချိန်ကယောမအင်ပါယာကြီးကကဘာကိုလွှမ်းမိုးထားတာအငယ်လေးမှာကောင်းငင်တမန်ကိုစေ့စေ့ကြည့်နေထိတ်လန့်ခြင်းရှိသည့်ဖြစ်ပေသခင်အဘယ်ခင်ရှိသည်နည်းဟုမေးတော်ကောင်းငင်တမန်ကသင်ပြုသောဆုတောင်းပတ္ထနာနှင့်စွန့်ကြဲပေးကမ်းခြင်းတို့သည်ဖျားသခင်အရှိတော်၌အောက်မေ့စရာဖို့တတ်ကြပြီမင်းတို့ရဲ့ဆုတောင်းခြင်းနဲ့မင်းတို့ရဲ့ပေးကမ်းခြင်းနဲ့အားလုံးကဖျားအရှိမအောက်မေ့စရာတတ်တယ်အဲ့ဒီခါမှာကောင်းငင်တမန်ကဖိလပ်အဲ့ဒီကော်နေလိကိုဘာပြောလဲဆိုရင်အငယ်9မှာထိုးကြောင်တဲ့ဘယ်ထိုးကြောင်ဘာထိုးကြောင်ဆိုတဲ့အတိတ်ပဲကဖျားအရှိမအောင်မိတ်စရာဘူးတက်လာလို့အဲ့နဲ့ထိုးကြောင်ယခုရုပ်ပေမျိုးတို့လူကိုစေလွတ်၍ပေတရုအမိတက်ကိုရတော့ရှိမုံကိုခေါ်ပင်းတော့ပေတရုဘာလို့ခိုင်းလဲအိမ်မှာခေါ်ခိုင်းနေအဲ့နဲ့ကောင်းခင်တမန်ကပေတရုကိုသွားခေါ်ပြီးပေတရုကလိုက်မလာရင်အချက်ကွဲမှာကောင်းခင်တမန်ကလှုပ်ရင်တစ်ဖက်ပဲမလှုပ်နှစ်ဖက်စလုံးကိုလှုပ်တယ်ဒီဘက်မှာလေကောင်းငင်တမန်ကပေတရုကိုသွားခေါ်အဓိကဘာလဲဒီလားဒီမိသားစုကိုကယ်တင်ရေးရစေချင်တာဒီကောင်းငင်တမန်က Harvester Angel ရိတ်သိမ်းဘွဲအတွက်လာတဲ့ကောင်းငင်တမန်တပားမျိုးသားတွေကယ်တင်ရေးရဖို့အတွက်သူလာတာတပားမျိုးသားတွေပြောင်းလဲတော့မယ်ဆိုပြီးလာတာဒီနေ့ကျွန်တော်ယုံကြည်တယ်ကျွန်တော်ရဲ့ Harvester Angel ဒီတပားမျိုးသားတွေကယ်တင်ခြင်းအဝင်ကလေးမကြားသေးတဲ့နိုင်ငံတွေအဝင်ကလေးတကားပွင့်တော့မယ်အာမင် Hallelujah အင်းဝင်ကလေးတင်းစကားမကြားသေးတဲ့လူမျိုးတွေကခရစ်ယာန်တွေဖြစ်လာတော့မယ်။အာမင်။အပြောင်းလဲဖြစ်လာတော့မယ်။ဘာဖြစ်လို့လဲဆိုတော့ဒီ Harvester Angel ကစီစဉ်တော့မယ်။ဒီအလုပ်ကိုသူစီစဉ်တော့မယ်။ဒါနဲ့သူဘုသူ့ကိုသွားပြီးတော့ပြောလဲဆိုတော့ Corneli မိသားစုကိုသွားပြောတယ်။ပြီးတော့ဟိုဘက်မှာလည်းပေတရုကိုယူပါယုံနဲ့ဖွင့်ပြတယ်။အဲနဲ့ပေတရုကိုသွားလာခေါ်ရင်လိုက်သွားတော့တပါးအမျိုးသားအနေနဲ့သူကညစ်ညူးတဲ့တရိတ်ဆန်တွေကိုပြတယ်။အဲ့ဒါကိုထားပြီးတက်စားဆိုတဲ့သဘောကဒီလူတွေကိုအင်းဝင်ကြီးဟောလို့ပြောတာ။နေပေတရုကကိုရောနဲ့မဖြစ်နိုင်ဘူးလေကျွန်တော်ကညစ်ညူးတဲ့သူတွေနဲ့မပေါင်းဘူးလေ။ဟာ။ဖျားကဖြစ်နိုင်တယ်လို့ပြောသူကမဖြစ်နိုင်ဘူးလေပေတရုက။ဒါကြောင့်နေဖျားသခင်ကပေတရုကိုတပါးအမျိုးသားအတွက်တမန်တော်အနေနဲ့မယွေး။ဒီတစ်ချိန်ပဲ။ဒီတစ်ချိန်တော့ကော်နေလိမျက်နှာထောက်လို့မဟုတ်ရင်ပေတရုတခါလဲမင်းအဲ့လောက်တော့မဖြစ်နိုင်ဘူးပြောသူက။ပေါ်လူကြတော့မရဘူး။ငါ့ကိုခွန်အားနဲ့ပြည့်စုံစေသောခရစ်တော်အဖြစ်ခတ်သိမ်းတော်အမှုလို့ငါတက်ဆွမ်းနိုင်တယ်။ပေါ်လူကြတော့ तू ကခတ်သိမ်းတော်အမှုတက်ဆွမ်းနိုင်တယ်လို့ယူရတဲ့အတွက်ပေတရုကိုတော့ဂျူးတော့ပဲသုံးလို့ရတယ်။ပေါလုကိုတော့တပါးအမျိုးသားရဲ့တမန်တော်အနေနဲ့ဘုရားသခင်ကယူရောက်တယ်။ဘာဖြစ်လို့လဲဆိုတော့ပေတရုကိုတပါးအမျိုးသားအတွက်သုံးကန်ဒီမှာပေတရုကမဖြစ်နိုင်ပါလို့ငြင်းခဲ့တဲ့အတွက်အနာဂတ်မှာအဲ့ဒီတပါးအမျိုးသားရဲ့တမန်တော်သူဖြစ်ခွင့်မရဘူး။ဒါကြောင့်ဒီမှာရှင်းညီကိုမောင်တော်မများဖျားအသင်ကိုတုံးကျင်တယ်ပဲဖျားသခင်စကားပြောတဲ့ကာလမှာဘယ်တော့မှမဖြစ်နိုင်ပါမဖြစ်နိုင်ပါမလုံးနိုင်ပါလို့မပြောနဲ့အာမင်ဘုရားသခင်ရဲ့တကိုးတော်အပြစ်တင်ဟာတက်ဆွမ်းနိုင်တဲ့သူဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ဘုရားမှာတစ်ချိန်ကတရားတစ်ခါမှမဟောဘူး။ဒါပေမဲ့လည်းကျွန်တော်ကိုအသင်းတော်ကနေပြီးတော့ဒီနေ့ဟောပါဆို
အစင်တင်ကလည်းမရှိတခါမှလည်းအစင်ဘာမှအစင်တင်မရှိတဲ့အချိန်ကျွန်တော်မှဘာမှလည်းအရင်ကြီးမပြောတတ်တဲ့အချိန်မှာလူလည်းအများကြီးလည်းမရှိပါဘူးဒါပေမဲ့ကျွန်တော်လည်းကြောက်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 နဲ့ကျွန်တော်ထဟောလိုက်တယ်အဲ့တုန်းကတော့မြ мян ပြီးကျင်တာမြ мян ပြီးကျင်တာကျန်းစာလေးလည်းလေရှုပ်ချက်တွေခတ်ပြီးကျွန်တော်လည်းဒါပေမဲ့လေမဖြစ်နိုင်ပါလို့မပြောဘဲနဲ့ဖြစ်နိုင်တယ်လို့ဝန်ခံလိုက်တာဒီနေ့ထိတရားဟောရတော့ဟာလေလုယာဟာဒီမှာရှိတဲ့သူများဖယားကိုလေမဖြစ်နိုင်ဘူးလို့ပြန်မပြောနဲ့ဖြစ်နိုင်တယ်ကျွန်တော်လုံးမယ်ကိုတော့တဲ့ဘုရားတိကအင်္ဂလိပ်လိုပဲဟောခိုင်းဟောခိုင်းဟီဘရူးလိုပဲဟောခိုင်းဟောခိုင်းဂရိလိုပဲဟောခိုင်းဟောခိုင်းဟောဟောလိုက်ကျွန်တော်အရင်တော့အင်္ဂလိပ်စာဘာမှမရဘူးအင်္ဂလိပ်စာတလုံးမှကျွန်တော်မသိဘူးတလုံးမှမသိဘူးဆိုလို့ရှိရင်လည်းနည်းနည်းတော့များသွားပြန်ပြီဘောနော်နည်းနည်းတော့သိတယ်ဒါမဲ့လေလူတွေပြောရင်လည်းကျွန်တော်နားမလဲကျွန်တော်လည်းမပြောနိုင်အဲ့ဒါကိုကျွန်တော်ရင်အသင်းတော်မှာနိုင်ငံခြားသားတွေကတရားလာဟောတော့ဘာသာပြန်ဆိုတော့ကျွန်တော်ကအားလုံးကျွန်တော်ရည်တော့မစွာကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်လည်းမိုက်ကြီးကြိုက်ပြီးရှေ့မှာထွက်ပြီးတော့ဘာသာပြန်တော့တာဒါပေမဲ့တော်တော်လုံးဝမှသူပြောတာနားမလဲဘာနဲ့ကျွန်တော်တပတ်ပြီးတော့မှပဲသူ့ကိုကျွန်တော်ရှင်းပြရပထမတစ်ရက်တော့မရှင်းပြအောင်တပတ်ပြီးမှကျွန်တော်အဲ့ပါစတာကိုရှင်းပြပါစတာငါ့ကိုနင်ပြန်ရှင်းပြစမ်းပါနင်ပြောတယ်ငါတခုမှနားမလဲဟာဟိုအဲ့ဒါဆိုဟိုမှဘာလို့ပြန်လိုက်လဲငါစိတ်ထဲမှန်းပြီးပြန်ထည့်လိုက်တာအားလုံးငါ့ကိုပြန်ရှင်းပြပြီးမှငါနောက်အပတ်ကျရင်အားလုံးကိုပြန်ရှင်းပြပြီးမှတေးချပြန်ပြီးတော့အသေးစိတ်အိမ်မှာ2ယောက်တည်းတေချာဟိုတယ်မှာထိုင်ပြီးရှင်းပြဘာဖြစ်လဲဆိုတော့မဖြစ်နိုင်ပါသခင်လို့ကျွန်တော်မပြောဘဲနဲ့ကျွန်တော်အထဲမှာယုံကြည်ခြင်းနဲ့ထပြီးတော့လုပ်တဲ့အခါမှာနောက်ပိုင်းမှာတော့အဲ့ဒီအင်္ဂလိပ်စကားပထမတစ်ပတ်တော့နားမလည်ပေမဲ့ဒုတိယတစ်ပတ်ကစပြီးအကုန်နားလည်သွားတယ်ဟာလေလုယာဒုတိယအပတ်ကစပြီးတော့အကုန်နားလည်သွားတယ်ဘုရားသခင်ကကျွန်တော်ကိုကျွန်တော်မျက်စိကိုဖွင့်လိုက်တယ်ကျွန်တော်တခါမှအလွတ်မကျက်ဘူးတဲ့ vocabulary တွေအလိုလိုသိသွားတယ်အဲ့စလုံးတွေ hallelujah အလိုလိုအဲ့အင်္ဂလိပ်စလုံးတွေအလွတ်ရသွားတယ်အာမင်တခါမှကျွန်တော်ကလေကြောင်းတက်ကလေးက vocabulary တွေကျက်လာအရင်ပြင်းလာအခုထိလဲကျွန်တော်မကျက်ဘူးဒါပေမဲ့ကျွန်တော်ဘုရားသခင်ကမျက်စိဖွင့်ပေးလိုက်တယ်ကျွန်တော်မဖြစ်နိုင်ပါလို့ကျွန်တော်မပြောကျွန်တော်ဘဝမှာမနက်ညနေပြီးတော့မနက်အထိတခါမှကိုတရားဟောမယ်ဆိုရင်တော့မှညတွေကနေမနက်မိုးလင်းတဲ့ညစုတခါမှမတောင်းအဲ့ဒီနေ့ကဘာသာပြန်ရမယ်ဆိုတော့ကျွေးတယ်အရန်ထွက်တယ်အေကွန်ကန်ထဲမှာဘာဖြစ်လို့လဲဆိုလို့ရှိရင်မနေ့ကျရင်ငါဘာသာပြန်ရင်ငါ့ကိုအားလုံးရည်ရင်ဘယ်လိုလုပ်ငါတလုံးမမရကျွန်တော်ယုံကြည်တဲ့အတိုင်းပဲတကယ်ဖြစ်တာမနေ့ကျတော့အားလုံးကရည်တယ်ကျွန်တော်အသေးကြီးကျွန်တော်ကလည်းပြန်ကျွန်တော်ကလည်းဟိုပြန်လာတည်းကမတူဘူးဆိုတာသိတော့အားလုံးကရည်တာဒါမှမဟုတ်လည်းကျွန်တော်ဘာဖြစ်လဲဆိုတော့ဘုရားသခင်ကျွန်တော်မျက်စိဖွင့်လိုက်တယ်အာမင်ဒီမှာရှင့်ညီကောင်တော်ကအားလုံးကျွန်တော်တို့ရဲ့ဘဝမှာတင်းရဲ့ဘဝမှာမဖြစ်နိုင်ဘူးလို့ပြောကြအများကြီးရှိတယ်ဆရာကျွန်တော်ကမြန်မာစကားမကျွမ်းဘူး no မာစကားမကျွမ်းဆိုမြန်မာလူမျိုးတွေပြောင်းလဲဖို့ဘုရားအပ်မှာမဟုတ်တော့ကျွန်တော်ကိုရောအင်္ဂလိပ်လိုမရဘူးနော်လို့ပြောလိုက်ရင်ကျွန်တော်နိုင်ငံသားတွေပြောင်းလဲဖို့ဘုရားအပ်မှာမဟုတ်တော့ဒါပေမဲ့ကျွန်တော်အဲ့ဒီကဝန်ခံလိုက်တာကျွန်တော်နိုင်ငံသားတွေချိန်ပါမှာတရားဟောတဲ့သူဖြစ်လာ hallelujah ဘုရားရှင်ကျွန်တော်နိုင်ငံသားတွေကြားထဲမှာပါတရားတွေဟောရတဲ့ခွင့်ပေးတယ်အေဝံဂေလိတရားတွေဟောရတဲ့ခွင့်ပေးတယ်နောက်ကဘတ်တော်ဝေငှားတဲ့အခွင့်အရေးပေးတယ် hallelujah hallelujah လက်ကုပ်တီးပြီးအဲ့ဖျားကိုချီးမွမ်းရအောင်အဲ့ဖျားသခင်ဟာသူ့ရဲ့ system ကိုသဘောပေါက်ရင်တိတ်ပြီးတော့လွယ်ကူတာဖြစ်တယ်ကျွန်တော်တို့ဟာဒီနေ့မှာဒီမှာဖျားသခင်ရဲ့ကောင်းကင်တမန်ကသင်ကိုလှုပ်ဖို့အတွက်လာပြောမှာပါမဖြစ်နိုင်ပါသခင်လို့မပြောမိဖို့တိတ်အရေးကြီးတယ်ကျွန်တော်ဖြစ်နိုင်ရင်လည်းကျွန်တော်လုပ်မယ်ဆိုရင်သင်မသိသေးသောတကားတွေပွင့်လာလိမ့်မယ်အဲ့မှာဘာဖြစ်တော့လဲဆိုတော့ပေတရုကရောက်သွားတဲ့အခါမှာအငယ်54မှာဘာဖြစ်လဲဆိုရင်ခိုင်ငယ်54မှာတမန်တော်30အငယ်54မှာကျွန်တော်လည်းအကုန်သက်တည်ခံလိုက်တာအောင်เนาะကျွန်တော်အကုန်သက်တည်ခံလိုက်တာတော့ကျွန်တော်အကြောင်းလည်းအကုန်လုံးပြီးကုန်တော့ပြီအဲကြောက်ပါလဲဆိုတော့ထိုးစကားကိုမွတ်ဆိုစဉ်နှုတ်ကပတ်တရားတော်ကိုကြားနာရသောသူအပေါင်းတို့အပေါ်တို့တန်ရှင်းသောဝိညာဉ်တော်သည်တက်ရောက်တော်မူ၏တပားမျိုးသားတို့ပေါ်သို့တန်ရှင်းသောဝိညာဉ်တော်၏ကျေးဇူးကိုသွန်လောင်းသောကြောင့်အရှိပြားလိချင်းကိုခံတော်သူတို့ဟူသောပေတရုနှင့်ပါသမျှသောတပည့်တော်တို့သည်မိန်မောတွေ့ဝေခြင်းရှိကြ၏ပေတရုအံ့ဩသွားတယ်အဲ့ဒီအိမ်မှာဖြစ်တဲ့နိုးထမှုကိုသူအံ့ဩသွားတယ်သူလူ3000ပြောင်းလဲတာသူမြင်ဘူးတယ်ဒါပေမဲ့မအံ့ဩလူပေါင်း3000ပြောင်းလဲတာပေတရုမှန်ဩဒီမှာတမိသားစုတွေအံ့ဩသွားတာဘာဖြစ်လို့လဲတရားဟောတာမပြီးသေးဘူးဝိညာဉ်တော်ကဆင်းလာပြီပေတရုဘုရားမှာလိုက်သွားတဲ့အတွက်နာခံပြီးလိုက်သွားတဲ့အတွက်မမြင်ဘူးတဲ့ဝိညာဉ်တော်ရဲ့လှုပ်ရှားမှုအသစ်တွေမြင်လာတယ်။ပေတရုမထင်တာတဲ့လှုပ်ရှားမှုယေရှုလက်ထက်မှာတော့မတွေ့ခဲ့ဘူးတဲ့လှုပ်ရှားမှုကြီးဝိညာဉ်တော်တွန်းလောင်းမှုကြီးကိုမြင်ရတယ်။သင်နဲ့လည်းဘုရားကဝိညာဉ်တော်တွန်းလောင်းမှုတွေလှုပ်ချင်တယ်။ဒါကြောင့်သင်ဟာနာခံဖို့လိုအပ်တယ်။အဲ့ဒါပေတရုကထလိုက်သွားတယ်။ဟိုဘက်ကလာခေါ်တယ်။ဟိုဘက်ကလည်းနာခံခြင်းနဲ့လာလား။
ေတရုကိုသွားခေါ်လို့ပြောတော့သူတို့လည်းသွားခေါ်ရတာပေတရုကိုအိမ်ထိပေတရုကိုစာပို့လိုက်လာခဲ့လို့မပြောဘူးနော်အိမ်ထိသွားခေါ်ရတာမောတယ်ပင်မန်းတယ်ဒါပေမဲ့လည်းအဖိုးခပေးပြီးသူတို့သွားခေါ်တဲ့အခါမှာသူတို့မိသားစုကပြောင်းလဲဖို့အရန်ညံနေတယ်ဂျာရေးဝင်ငါတော့ဝင်ငါတာပဲဟိုတယောက်ကခေါင်းမာတယ်အိမ်ကတယောက်ကအဲ့လိုပဲမဖြစ်ဘူးဟာလေလုယာအဲ့ဒါကြီးမဖြစ်တော့အာမင်ဖခင်သခင်ကရိတ်เสียစဘာတွေမှဲ့တဲ့အချိန်မှာကောင်းကင်တပံဆင်းလာမမဲ့ရင်မဆင်းဘူးဟေရှာ53ရောက်တော့မယ်50နှစ်မှာသူဆင်းလာတာဟာလေလုယာ53လေးရောက်တော့ဖိလိပ္ပုလည်းကွတ်တိပြောင်းလဲတယ်အဲ့ဒီမှာအခုလည်းကွတ်တိပဲကောနေလီမိသားစုကဒီအချိန်မှာဟောရင်တန်းပြောင်းလဲမှာအခုပေတရုကဟောတာဟိုကဟောတော့တဝက်ပဲရှိသေးတယ်ပေတရုကအဲ့ဒီကတရားဟောချက်ရှိလားမသိတဝက်ပဲရှိသေးတယ်ဟိုကကယ်တင်ရင်းရသွားတယ်အာမင်ပေတုကဟောတာတော့မပြီးသေးဘူးပေတုကဟောတာအချိန်ကောင်းတာဥပမာတွေပါနေအများကြီးပြောတယ်ပေတုလည်းဟောကောင်းကောင်းနဲ့ဟောတဲ့တက်တန်းလဲကြာလာပြီဆိုတော့လေဟောတဲ့တက်တန်းလဲကြာလာပြီဆိုတော့အရှိကြီးပဲဟောတက်လိုက်တာဒါနဲ့အခုကဘာဖြစ်လာတော့လဲဆိုတော့ဟိုမှာတဝက်ထဲကပြောင်းနေတယ်အခုဆိုကျွန်တော်ဆိုတရားဟောကြာတယ်ချို့ဆိုတဝက်ထဲကပြောင်းနေတယ်စောစီစောစီ good night ပြီလောက်သွားတယ်နောက်တာနောက်တာချို့ဆိုတဝက်ထဲကပြောင်းနေဝါအဆုံးထိစရာမလိုတော့ဘူးတဲ့ဒီလောက်ဆိုကျွန်တော်တို့ပြောင်းနေပြီအဲဘာဖြစ်လဲဆိုရင်ပေတရုကိုရှေလို့တော်သေးရဝိညာဉ်တော်ဆင်းလို့မဆင်းပေတရုလည်းအဲ့နေညာလုံးပေါက်ဆွဲမလားမသိဘူး။ဒါနဲ့ဘာဖြစ်လဲဆိုဝိညာဉ်တော်ဆင်းချလာတော့ပေတရုကကြောင်သွား။ဟာဒီနေ့တရားအရှိကြီးဟောမယ်လို့ဆုံးဖြတ်ထားပြီးမှအဝေးရလိုက်လာတာ။ဝေးရလိုက်လာဒီနေ့အရှိကြီးဟောမယ်ဆုံးဖြတ်ထားပြီးမှဝိညာဉ်တော်ကလည်းတဝက်ပဲရှိသေးတယ်ဆင်းလာ။ပေတရုအားမရဘူးကျွန်တော်ဆိုအားရမှာမဟုတ်။ဘာဖြစ်လဲဆိုဝိညာဉ်တော်ကတဝက်လောက်နဲ့အလုပ်လုပ်သွားတယ်။သူတို့ကအခြားသောဘာသာစကားတွေပြောတယ်။အာယီကာရာဘရှန်တရဘကျွန်တော်လည်းအရင်တော့ဟောဦးတယ်။ကျွန်တော်တရားဟောတဲ့နေရာမှာကျွန်တော်ကအခြားသောဘာသာစကားနဲ့တပီဝေငှတယ်ကျွန်တော်ဝေငှလို့အစပဲရှိသေးတယ်အောက်မှာအုပ်လိုက်ကအခြားသောဘာသာစကားတွေပြောတခါမင်းပြောဘူးသူတို့ဘွားပါအာဤကာရာဘာကျွန်တော်ဒါမျိုးတပုံစံနဲ့ဖြစ်တာဟာကျွန်တော်ကကိုတော့တချို့ကနေသူတို့နားမလည်သေးဘူးအဆုံးထိရှင်းချင်တယ်ရာသီကပြောမင်းအဆုံးပြီးွားရင်သူတို့လဲသွားပြီးတော့ပြောပြမှာမဟုတ်ဘူးအဲ့တော့နော်ကျွန်တော်ရှင်းလိုက်ကမှလဲသွားလိုက်မယ်အဲ့တော့ဘုရားသခင်ဒီတိုင်းလေးပဲကောင်းတယ်အဲ့ဒါလွတ်ပေးလိုက်ဆိုကျွန်တော်ကအစပြန်လျှော့သေးအာကျွန်တော်ကျန်းသာကြောင်းနေမှာဆိုကျွန်တော်အမှုတော်တခါပြန်ထိုင်အောင်ငါအပီးတီရှင်းအောင်မယ်ကျွန်တော် white book မှာတင်နေတာမပြီးသေးဘူးအောက်မှာအခြားသောဘာသာတကားပြောနေပြီအဲကျွန်တော်ကနေုံထိအောင်ငါအဆုံးထိတင်အောင်ပဲခဏနေနားမလည်ပဲပြောနေမကောင်းတကယ်တော့ကျမ်းစာထဲမှာသူတို့တွေလည်းနားလည်တာမဟုတ်ဘူးဘုရားသခင်ကအရင်ပေးပြောတာအဲကျွန်တော်ဘာတွေ့ရလဲဆိုတော့ခါလီကြရင်ဝိညာဉ်တော်အလုလုချင်တယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့စီမံကိန်းမပြီးသေးတော့ကျွန်တော်တို့ကမလုစေချင်ဘူးဝိညာဉ်တော်ဒါမှကျွန်တော်တို့လုစေချင်တဲ့အချိန်မှာဝိညာဉ်တော်မလုတော့ကျွန်တော်တင်ဖို့ရမှာလေဝိညာဉ်တော်နဲ့စီမျောတက်ဖို့တိတ်အရေးကြီးတယ်ကျွန်တော်တချို့မိတ်ဆွေညီကိုမောင်နှမတွေကိုအမှုတော်အတွက်လှုပ်ဖို့အတွက်ခေါ်တဲ့ခါသူတို့ဘာပြောဆိုဟာဆရာကျွန်တော်အသက်25လောက်ကြာရင်ဆက်ဆက်ကတ်တော့မယ်အခုလည်း28လောက်ရှိနေပြီမဆက်ကတ်သေးဘူးအဲ့ဒီခရေကမအဲ့ဒီတုန်းက flow လေးနဲ့ဝင်အောင်မှအခုဆို okay ပဲအဲ့ဒီက flow လေးနဲ့ကျွေးလိုက်အောင်ပဲဒါပေမဲ့သူက flow ဝင်နေတဲ့အချိန်မှာမလုပ်ဘဲနဲ့ဆရာဒီဂျားထဲမှာကျွန်တော်နည်းနည်းပြင်ဆင်အောင်မယ်အာဆရာဒီဂျားထဲမှာကျွန်မကနည်းနည်းပြင်ဆင်လိုက်အောင်မယ်ဟိုစီးပွားရေးလေးတချို့ဟာလေးလှုပ်လိုက်အောင်မယ်ပြီးရင်ကျွန်တော်ဓာလေးပြီးတာနဲ့အမှုတော်တွေကိုဇုံလုံးမယ်ဆိုအပြက်ပဲလှုပ်ချင်တာလားလားသူလှုပ်ချင်တဲ့အချိန်ဖះမလှုပ်ချင်တော့ဘယ်လိုလုပ်ဖះလှုပ်ချင်တော့ကျွန်တော်တို့ကလှုပ်ရလားအာမင်ဖះလှုပ်ချင်တဲ့အချိန်မှာတင်ဘာလို့ဖို့လို့လဲဆိုတော့ရောက်တဲ့နေရာမှာတခါတည်းတွဲပြီးဆက်ကပ်ဖို့လို့အာမင်ဖះလှုပ်ချင်တဲ့အချိန်မှာတခါလေကိုလှုပ်ချင်တဲ့အချိန်ဖះမလှုပ်တော့ရင်သွားအောင်အသက်30ရောက်မှယေရှုလိုမျိုးယေရှုအတိုင်းပေါ့အသက်30ရောက်မှစမယ်အသက်30လေးရောက်ယေရှုကပြန်ကြွလာရင်ဘယ်လိုလုပ်တယ်မဆလိုက်ရတင်အောင်ကယ်တင်ခြင်းတိတ်မခိုင်တော့ဘူးလို့နော်ခရစ်တော်ကိုလည်းဆုံးပြချင်သိတယ်ပါပောက်သွားရင်ဘယ်လိုလုပ်မရဘုရားသခင်ရဲ့ flow ထဲမှာသွားရမယ်အေးဝင်ဂလိတရားဟောခြင်းဘုရားအတွက်အသက်ရှင်ခြင်းဟာဒီအချိန်မှာဝိညာဉ်တော်နှိုးဆောင်ဒီချိန်ချက်ချင်းလို့ဒီနေရာမှာပေတရုခေါ်တာမပြီးသေးဘူးဝိညာဉ်တော်ကလှုပ်ချင်တယ်ဝိညာဉ်တော်လှုပ်ချင်တော့လေပေတရုလည်းမတတ်နိုင်အောင်အဲ့ဒါပေတရုဆက်မဟောတော့ဘူးနေုံလီကွာပေတရုမဟောတော့ရက်လိုက်ပြီအငယ်46မှာအငယ်46မှာအကြောင်းမူကားထိုသူတို့သည်အမျိုးမျိုးသောဘာသာစကားအဖြစ်ပြော၍ဘုရားသခင်ကိုချီးမွမ်းကြသည်ကိုကြားကြ၏ထိုအခါပေတရုကငါတို့ကဲ့သို့တန်ရှင်းသောဝိညာဉ်တော်ကိုခံရသောဤသူတို့ကိုဗတ္တိဇံမပေးစေခြင်းကအဘယ်သူသည်ရေကိုမြစ်တားနိုင်သည်ဟုဆိုလျက်သခင်ဘုရား၏နာမ၌ဗတ္တိဇံကိုခံစေမည်အကြောင်းစီရင်လေ၏ပုံမှန်လူတွေကယဉ်နေခြင်းဤပါခံကယ်တင်ခြင်းရပြီမှခြားသောဘာသာစကားရဒီမှာဝိညာဉ်တော်အရင်ရပြောင်းမြန်ဖြစ်ကုန်တာဘုရားကပြောင်းမြန်လို့ရင်လည်းမတတ်နိုင်ဘူးအာမင်ဘုရားသခင်ပြောင်းမြန်လို့ရင်လည်းမတတ်နိုင်ဘူးဒီမှာလူတွေကဝိညာဉ်တော်နဲ့အရင်ပြေးသွားတာ
နောက်မှရင်းနေချင်းခံတာတို့ကအငယ်58ကိုကြည့်အောင်တခင်ပြား၏နာမ၌ဗတ္တိဇံကိုခံစေမိအကြောင်းစီရင်လေထိုနောက်မှပေတရုသည်ကာလအတန်ရာနေပါမိအကြောင်းကိုထိုသူတို့သည်တောင်းပန်ကြ၏ပေတရုတို့တို့အိမ်မှာဆက်ပြီးတော့နေစေခြင်းကြသည်လေတို့ဟာဒါပေမဲ့ပေတရုကတော့မနေတော့ဘူးနော်အိမ်မှာပေတရုကပြီးတဲ့ခါမှာပြန်သွား၏ဒီမှာဘာတွေ့ရလဲဆိုရင်ကောင်းကင်တမန်သည်ဘေကာလဘေစီဇန်မှာပျောက်ဆုံးဝိညာဉ်တွေကဲတင်ချင်းရတော့မလဲဆိုတာ तू သိတယ်ခတ်တာ तू ပြဿနာ तू မဟောနိုင်အောင်အားကြောင့် तू ပေတရုကိုဖိတ်ခိုင်းရတာ तू ਨੇ ဓာတ်ရိုက်တွေ့တာ तू မဟောပေတရုကိုဖိတ်ခိုင်းတမန်တော်ရှင်ပေါလုလည်းယေရှု ਨੇ ဓာတ်ရိုက်တွေ့တာဒါပေမဲ့အာနာနိနဲ့မှပြောင်းလဲသွားတာအာနာနိကသူ့ကိုဆူတောင်းပေးရသေးတယ်အာနာနိကသူ့ကိုဝိညာဉ်တော်ကိုရဖို့ဆူတောင်းပေးရသေးတယ်အာမင်ကျွန်တော်တို့ရဲ့ဘဝမှာအဲ့လိုပြောလို့ယေရှု ਨੇ ဓာတ်ရိုက်တွေ့ရင်ကဲတင်ချင်းမရဘူးလို့ကျွန်တော်ပြောတာမဟုတ်ယေရှုနဲ့ဓာတ်ရိုက်တွေ့ပြီဆိုရင်တော့ယေရှုကိုတည်ပြီယေရှုတခါလေးဖွင့်ပြရင်တော့ကယ်တင်ခြင်းရတယ်ခတ်တာကောင်းကင်တမန်ကြတော့အဲ့ဒီယေရှုလဝါကားတိုင်းကြောင်းဖွင့်ပြလို့မရဘူးဆိုတော့ तू နဲ့အဲ့ဒီဖြားလေးနဲ့မဆိုင်အဲ့ဒီနှုတ်ကပတ်တော်ကို तू ဝေငှလို့မရဘူးဆိုတော့ तू နဲ့မဆိုင်ခဲ့လို့အဲ့ဒါကိုပေတရုနဲ့ဆိုင်တဲ့အတွက်ပေတရုဟောလို့ရတယ်သင်ဟာလဝါကားတိုင်းနဲ့ဆိုင်တဲ့ तू ဖြစ်ပါသလားဒါဆိုသင်ဧဝံဂေလိတရားဟောဖို့အတွက်ထိုက်တန်တော် तू ဖြစ်တယ်အာမင်အာမင်ကျွန်တော်တခါခါမှမတုံးဘူးသေးတဲ့ပစ္စည်းတစ်ခုသွားပြီးတော့ကျွန်တော်လိုက်ရောင်းလို့မရဘူးအာမင်အာမင်ကိုယ်တိုင်သုံးဘူးပြီးတော့ကိုယ်တိုင်ကျမ်းမာသွားတဲ့ခါမှာဟာဒီအရာကိုသုံးကြည့်ပါဒါအရန်ကောင်းတယ်လို့ပြောတာဒါဟာမှန်ကန်တဲ့စကားကိုသင်ပြောတာဟောတော့အရန်ကောင်းဘာသူပြောလဲဟိုစာထဲမှာရေးထားတယ်ဆိုလုပ်လို့မရအောင်ကြော်ညာထဲမှာပါတယ်လုပ်လို့မရအောင်ကိုယ်တိုင်ကအထဲထဲမှာဒီ power ကိုခံစားဖို့ရမယ်ယေရှုအသွေးတော်ရဲ့ power ကိုသင်သိတယ် hallelujah ယေရှုအသွေးတော်ဟာအပြစ်တွေကိုလွတ်ပေးတယ်ယေရှုအသွေးတော်အကျဉ်းစားတွေကိုဖျက်တောက်ပေးတယ်အဲ့ဒီ power ကြောင့်သဘောပေါက်တဲ့အတွက် hey ငါအပြစ်များကို तू ကင်းစင်စီခဲ့တယ်။ယေရှုအသွေးတော်ငါ့ရဲ့လုံခြုံခြင်းအဲ့ဒီအသွေးတော်ကိုမြည်ဆန်းတဲ့သူတိုင်းအဲ့ဒီအသွေးတော်ကိုယနေ့လက်ခံယုံကြည်တဲ့သူတိုင်းဟာကယ်လွတ်ခြင်းရမယ်။ဒါကြောင့်အသင်ဟာအဝင်ဂလိတရာဟောဖို့အတွက်ထိုက်တန်တော်သူတယောက်ဖြစ်တယ်ဆိုတာမမိပါနဲ့။ကျွန်တော်လည်းသူနောက်ထပ်တနေရာကိုသွားရအောင်။တမန်တော်ဝိတ္ထုအခန်းကြီး7အငယ်ဘလောက်မှာလဲဆိုရင်အခန်းငယ်6ပါပေတရုသည်ဟေရုမင်းထုတ်ခါနီးညအချိန်တွင်တန်ကြိုး20နဲ့ချီနှောင်ခြင်းကိုခံရလျက်စစ်သူရဲ2ယောက်တို့အလယ်၌အိပ်ပျော်၍အဆောက်များတို့သည်ထောင်တကားရှိမှစောင့်နေကြ၏ထိုအခါထာဝရဘုရား၏ကောင်းကင်တမန်သည်ပေါ်လာနှင်ထောင်အိမ်၌အလင်းထွန်းတောက်လေ၏ကောင်းငင်တမန်ဒီပေတရုနဘေးကိုပုတ်ခတ်၍အလင်းမြန်ထလို့ဟုဆိုလျက်ထစီ။ဒီလောက်လင်းလာတော့ပေတရုကမလို့သေး။ကြည့်ရ။မိုးလင်းလည်းမထဘူးကွာဆိုပြီးတော့ तू ကတွေးထားတာမသိတကယ်တော့အဲ့ဒါညာ။ပေတရုကမိုးလင်းလည်းမကြည့်မဆိုင်ဘူးကွာငါမထဘူးကွာ။အဲဆိုသိရလေမိုးလင်းရင်တေးရတော့မှဆိုတော့ तू သိတယ်အဲ့တော့ထူးကွာအိတ်တယ်ကွာဆို तू အိတ်။မိုးလင်းရင် तू ကတေးရတော့မှာ။ရုတ်တရက်လင်းလာတော့ तू လည်းစိတ်ကူးမြင်တော့လင်းကျင်လည်းလင်းတော့ကွာ။ဖြစ်ချင်တော့အဲ့အလင်းကမိုးကောင်းကင်အလင်းမို့ကောင်းကင်တမန်ရောက်လာတဲ့ထွန်းလင်းမှုအဲ့ဒီထွန်းလင်းမှုကြီးကထောင်ထဲမှာလင်းသွားတဲ့ချိန်ပေတရုကမနိုးသေးဘူးအဲ့နဲ့ပေတရုကောင်းကင်တမန်နဘေးကိုပုတ်ရသေးတယ်ပုတ်လိုက်တဲ့ချိန်မှာပေတရုအလေအမြန်ထဆိုပြီးတော့ပေတရုကိုပြောရတယ်တန်ကြိုးတည်လဲပေတရုလက်မှာကျွတ်လေဘာလို့ ਆ လဲဆိုတော့ပေတရုကိုကောင်းကင်တမန်အလင်းအမြန်ထအားလုံးပြောကြအောင်အလင်းအမြန်ထကောင်းကင်တမန်လာခုံရင်ချိန်တော့သိဆွဲလို့မရအောင်ဆရာနှစ်ပတ်လောက်စဉ်းစားအောင်မယ်စုပြန်တောင်းအောင်မယ်နဲ့ကြာနဲ့စောင်းနိုင်အောင်မယ်မလုပ်နဲ့တေးကြနေပြီဖះပြောတာတေးကြနေထပဲလုပ်လိုက်တချို့ကစဉ်းစားအောင်မယ်ဆုံးပြချက်ချခတ်နေတယ်ဒီဒါကြီးကဆုံးပြချက်ချခတ်ခဲထားတယ်သူကအလင်းမြန်ဆိုအလင်းမြန်ကောင်းငင်တမန်တော်မှအချိန်ဆွဲလို့မရဘူးဒီတက်ကြရင်ထောင်သားတွေတွေးတော့မှာထောင်မှုတွေတွေးတော့မှာထောင်အဆောက်တွေတွေးတော့မှာသူလည်းသူ့အချိန်နဲ့သူလောက်ပါလားကျွန်တော်တို့အချိန်ဆွဲတိုင်းသူထိုင်ဆောင်ပေးမှာမဟုတ်ဘူးကောင်းငင်တမန်ကသင်အချိန်ဆွဲတော့မကြိုက်အပေတို့ကလိုရတယ်အလေမြန်ထရတယ်အငယ်၈ခုနှစ်ကအစုံးမှာတန်ကြိုးတွေလည်းပေတရုလက်ကနေအကုန်ကျွတ်ကြကုန်တယ်တင်လုတ်ဖို့ချက်ချင်းလုတ်ဖို့ဆုံးပြချက်ချတာနဲ့တင်လက်မှာရှိတဲ့အချီနှောင်းနဲ့အကုန်ကျွတ်ကြလာမယ်နဲ့ပေတရုကိုကောင်းကင်တမန်ကထောင်အပြင်ကိုခေါ်ထုတ်သွားတယ်ဘာကြောင့်လဲပေတရုနဲ့ဘုရားသခင်အေးဝင်ကလေးလှုပ်ဆောင်နေအမှုမပြီးသေးပါဘူးဒါကြောင့် angels တွေဟာ angels တွေဟာတင်ဘဝမှာအဲအင်္ဂလိပ်ဟောဘူးအမှုမပြီးသေးဘူးလားတင်တဲ့အတူအလုပ်လုပ်မယ့်အရာတွေမပြီးသေးဘူးဆို
ဖခင်သင်ဘွားကိုအဆုံးမသတ်စေသေးပါဘူးဟာလေလုယာဟာလေလုယာအားလုံးပြောကြည့်ရအောင်ငါမသိရသေးဖခင်ရှင်ကောင်းမြတ်ခြင်းကိုကြားပြောရအောင်မယ်အာမင်တတော်များများသောသူတွေမှာစိုးရိမ်မှုတွေနဲ့အသက်ရှင်ကြတယ်ငါဘဝဖြစ်ရင်ဘယ်လိုလုပ်မလဲဒီရဖြစ်ရင်ငါဘယ်လိုလုပ်မလဲဆိုတဲ့စိုးရိမ်မှုတွေရှိကြတယ်ဒါပေမဲ့မောရှေနဲ့အတူဖခင်ကအီဂျစ်ကဣသရေလကိုကယ်ထုတ်ဖို့အတွက်ရွေးကောက်ထားတဲ့အတွက်မောရှေကတည်ဖို့အတွက်လေဘယ်မှာလဲကတည်မှာလဲဆိုတော့ဖာရောဘုရင်ရဲ့လက်ချက်နဲ့တည်မှာအစိုးရတဲ့ကမောရှေမွေးကလေးကတည်တယ်မောရှေကမွေးကလေးကဝရမ်းထုတ်ခံရတာမောရှေမွေးကလေးကအသက်ခံမောရှေကမတည်ဝါဘူးနိုင်မြင့်ထဲမှာကလေးတွေကိုပြစ်ချတယ်အားလုံးကလေးတွေအများကြီးနိုင်မြင့်ထဲမှာတပ်ပလိုက်တယ်နိုင်မြင့်ကနတ်ဖရာကလေးတွေရဲ့အသွေးကိုစားခဲ့တယ်သုံးခဲ့တယ်အဲ့ထဲမှာမောရှေလည်းပါတယ်ဒါပေမဲ့နိုင်မြစ်ထဲမှာမောရှေကတော့မမြုပ်သွားအဲ့ဒီမှာမိเจ้าနေရှိရင်ရှိမယ်အဲ့မှာအသားစားငါးတွေရှိရင်ရှိမယ်ဒါပေမဲ့မောရှေကအေးစေးပဲဘေးရောက်သွားလဲဆိုတော့နန်းတော်လေးရောက်သွားတယ်ဟာလေလုယာဘာကြောင့်လဲဆိုတော့ပြည့်ညက်တိကျန်ငါးချမ်းကိုရေးတဲ့မောရှေကဘာဦးကျမ်းမောရှိရေးတယ်ထွတ်မြောက်ကျမ်းမောရှိရေးတယ်ဝိပုယကျမ်းမောရှိရေးတယ်တောလျာကျမ်းမောရှိရေးတယ်တရားဟောရာကျမ်းမောရှိရေးတယ်ဒီဣသရေလဖတ်တဲ့ပြညတ်တိကျမ်းငါးကျမ်းမောရှိရေးတာမောရှိစာအုပ်မထုတ်ရသေးဘူးတပြားသူ့ကိုနေုံနဲ့မသေးနဲ့အောင်မောရှိမသေးရသေးဘူးဟာလေလုယာအသက်40အရွယ်မှာလဲသူ့ကိုအဲဂုတုမှာဖာရောဘုရင်ကတိမ်မိန်ထုတ်လိုက်တယ်ဒါပေမဲ့မောရှိမသေးပါဘူးဘာလို့လဲစာအုပ်မကြည့်ရသေးဘူးဟာလေလုယာသင်လဲကဘာရဲ့ကဘာမှာအကောင်းဆုံးစာအုပ်တွေသင်မထုတ်ရသေးHallelujah. Hallelujah. The best seller စာအုပ်တွေသင်မထုတ်ရသေးဘူး။ဘုရားသခင်သင်ကိုအဆုံးမသတ်သေးဘူး။သင်ဘဝအဆုံးမသတ်သေးဘူး။သင်ဘဝဟာဘုရားသခင်လှူခိုင်းမဲ့ the best seller သင်ဖြစ်လာမယ်။ကဘာမှာတကယ် influence အရှိဆုံးဘုရားအကောင်းကြီးအပေးဆုံးသူသင်တယောက်ဖြစ်လာမယ်။အဲ့တော့သင်ဘာဖြစ်မလဲ။စိတ်တမကြနဲ့ဘူး။သင်ကိုဘုရားခေါ်ထားတဲ့ destiny တွေမပြီးသေးတဲ့အတွက်ဘုရားခွင့်မပြု။ပေတရုထောင်ထဲမှာအမေဘုရားသခင်ကပြောပြီးသားမင်းကငယ်ရွယ်စဉ်အခါတဲ့မင်းသွားခြင်းတဲ့နေရာကိုသွားမှာမင်းကြီးလာတဲ့အခါမှာတော့မင်းမသွားခြင်းတဲ့နေရာကိုလူတွေခေါ်ရမယ်အခုပေတရုကငယ်သေးတယ်ငယ်သေးတော့ပေတရုကအေးဆေးပဲထောင်ထဲမှာအဲဆို तू မတည်သေးဘူး तू တည်တယ် तू တည်မဲ့နေ့ကိုဘုရားပြောထားဒီငယ်တဲ့ကာလ तू ကအင်္ဂလိပ်ခေါ်အောင်မှာအဲ့တော့ကောင်းငင်တမန် तू ကိုပြန်ကယ်ထုတ်ရပေတရုမင်းအင်္ဂလိပ်တွေခေါ်ရအောင်မင်းနေနေလို့မရအောင်ဆိုပြီးတော့မင်းပြန်လို့မဖြစ်ဘူးခမဲတော်ရှိပြန်ရင်တော့ပျော်စရာတိတ်ကောင်းတယ်ယေရှုလည်းရှိတယ်ဒါမင်းပြန်လို့မဖြစ်သေးဘူးကောင်းခင်တမန်ကပေတရုကိုပြန်ပြီးတော့ထောင်ထဲကနေခေါ်ထုတ်သွားတယ်ဟာလေလုယာဟာလေလုယာနောက်တစ်နေရာကိုကျွန်တော်အားလုံးကြည့်အောင်နောက်ကောင်းခင်တမန်တမန်တော်ဝိတ္ထုအခန်းကြီး29ခုတမန်တော်ဝိတ္ထုအခန်းကြီး29ခုရောက်ပြီဆိုရင်အခန်းငယ်23ကိုဖတ်အာ23ဖတ်ရအောင်အဘေเจ้าဒီခုမူကငါ့ကိုပိုင်တော်မူ၍ငါကိုးကွယ်တော်ဘုရားသခင်ကောင်းငင်တမန်ဒီယနေ့ညတွင်ငါအနာမှာပေါ်လာလျက်ဘယ်သူပေါ်လာလဲကောင်းငင်တမန်ပေါ်လာတယ်ပေါ်လာတဲ့ကကောင်းငင်တမန်ဘာပြောလဲပေါ်လူတင်းဒီမစိုးရိမ်နဲ့တဲ့ကဲတာဘုရင်အရှိသူရောက်မယ်ဟာဟာလာအောင်မယ်ပေါ်လူကပြီးပြီထင်လားမုံတိုင်းတိုက်ပြီဆိုတော့ပြီးပြီပေါ့ငါတို့အပီဦးဒီနေ့လဲ Harvester Angel ကမြန်မာနိုင်ငံမှာရှိကြတဲ့ကျွန်တော်ရဲ့ညီကောင်မောင်နှမတွေကိုကြီးညာခိုင်းတယ်အပီသေးဦးတယ် तू ကမစိုးရိမ်နဲ့တဲ့ Hallelujah ကဲတာဘရင်အရှိကိုသင်တို့ရောက်အောင်မယ်တဲ့ Hallelujah အေးဝင်ကလေးတရားအီတလီထိသွားအောင်ပါလေအီတလီကဘရင်ကဲတာဘရင်အကြီးဆုံးရှင်ဘရင်အရှိထိအေးဝင်ကလေးတရားမင်းဟောအောင်မယ်တဲ့ Hallelujah မစိုးရိမ်နဲ့တဲ့ပေါ်လူတဲ့အာမင်သင်တို့လည်းဒီနေ့မှာ Harvester Angel မစိုးရိမ်နဲ့နောက်ဆုံးသောကာလရဲ့노ထမှုသင်တို့ပါအောင်ပါမြန်မာနိုင်ငံမှာ노ထမှုဖြစ်အောင်ပါ Hallelujah မြန်မာလူမျိုးတွေကြားထဲမှာ노ထမှုဖြစ်အောင်ပါအေးဝင်ကလေးတည်င်းစကားကိုတည်သွားအောင်ပါဘုရားသခင်ကမြင်ရတဲ့အမှုတွေတော့မကြောက်နဲ့မစိုးရိမ်နဲ့စိတ်မပြတ်နဲ့လို့ဘုရားပြောတယ်အဲ့ဒါဘာဆက်ပြောလဲဆိုရင်သင်နဲ့အတူပင်လယ်ကူးသောသူအပေါင်းတို့ကိုဘုရားသခင်ဒီသင်အားပေးတော်မူ၏ဟုဆို၏ဘာလုပ်လိုက်တာလဲဘလို့ပေးလိုက်တာလေပေါ်လူမင်းနဲ့အတူအခုသင်ပြက်ပြီးတော့ဒုက္ခရောက်နေသူအားလုံးမင်းလက်ထဲထည့်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဟ
harvester angel အားလုံးပြောကြအောင် harvester angel ဒီတယောက်ဒီသူဟာဒီ angels ဒီ harvest အတွက်လာတဲ့ harvest angel ဖြစ်ပါတယ်သူဒီ harvester ဖြစ်ပါတယ် hallelujah မဟာရိတ်သိမ်းပွဲအတွက်လာတဲ့ harvester ဖြစ်ပါတယ် amen amen hallelujah ဒီ angels ဒီဒီတင်မောပေါ်မှာပါလာတဲ့စစ်သားကိုအကျဉ်းသားတွေကိုအားလုံးမယုံကြည်သူတွေယူဒီလူတွေပြောင်းလဲဖို့အတွက်ပေါ်လူတွေဒီလူအပေါင်းတွေဒီလူတွေအားလုံးတင်မောပြတ်တာကောင်းတယ်ခဏနေတင်မောမပြတ်ရင်လမ်းခွဲရအောင်မှာအခုတင်မောပြတ်တော့အတူတူမင်းတို့အားလုံးကျွန်းတကျွန်းနဲ့သွားရတော့မှာအားနဲ့ပေါ်လူကပြောဟေးစိတ်မစိုးရင်နဲ့ပေါ်လူကအဲ့ချိန်မှာအတန်ထွက်နိုင်တယ်အားလုံးမစိုးရင်နဲ့ကောင်းကင်ထဲမှာငါရှိမှထင်ရှားတယ်တဲ့မင်းတို့ငါတို့တယောက်မှမသိဘူးတဲ့အားနဲ့အားလုံးမေလိတေကျွန်းကိုရောက်သွားအဲ့ဒီမေလိတေကျွန်းမှာဘာဖြစ်ခဲ့လဲဆိုရင်ဒီတင်မောပေါ်မှာပါတဲ့သူတွေလည်းပြောင်းလဲဘာလို့ဆိုပေါ်လူကငါအပ်မယ်လို့ပြောတယ်ပြီးတော့မေလိတေကျွန်းမှာလည်းနှုတ်ထမှုဖြစ်တယ်အဲ့မှာအနာရောဂါငြိမ်းချမ်းနှုတ်ထမှု healing revival ဖြစ်လာတယ်မကြခင်မှာဒီနေ့ပျက်စီးပြီဆိုပြီးစိတ်သက်ကြသွားပဲဒါပေမဲ့စိတ်သက်မကြနဲ့ဘူးမကြခင်မှာ healing revival ပြန်လာလိမ့်မယ်အဲ့ဒီ revival မှာဘုရားသခင်ဒီပျက်စီးခြင်းတွေကလူတွေအားလုံးကအပ်မယ်ဒီလူမင်းရှိကိုငါအပ်မယ်လို့ဘုရားသခင်ကပြောတယ်။ hallelujah hallelujah ဒီကောင်းကင်တမန်ကြီးအပျော်လာတာမဟုတ်ပါဘူး။ဒီကောင်းကင်တမန်ကတင်မောဘေးအန္တရာယ်ကနေလုံခြုံဖို့အတွက်ကွယ်ကာစောင့်ရှောက်ဖို့တင်မောမပြတ်ဖို့စောင့်ရှောက်ဖို့မုန်တိုင်းနေပါလေတားပေးလေမတားပေးဘူးသူက။ဒီကောင်းကင်တမန်ကအေးဝင်ဂီလိတရားပြန့်နှံ့ဖို့အတွက်လာတာ။ဒီကောင်းကင်တမန်ကဝင်းမဲ့နေတဲ့စဘာတွေကိုရိတ်ဖို့အတွက်လှုပ်ဆောင်တော်သူတွေကိုနှိုးဆော်ဖို့အတွက်လာတာဒီကောင်းကင်တမန်ကဒီကောင်းကင်တမန်ကွယ်ကာစောင့်ရှောက်ဖို့လာတာမဟုတ်ဘူးဟောဖို့အတွက်လာတာဒီကောင်းကင်တမန်ကယေရှုကြွရတော့မယ်ဆိုပြီးဟောဖို့လာတာအဲကြောင့်တမန်တော်ဝိတ္ထုမှာပါတဲ့ကောင်းကင်တမန်ကကြံတဲ့ဝိတ္ထုတွေမှာပါတဲ့ကောင်းကင်တမန်နဲ့လုံးဝမတူဘူးတမန်တော်ဝိတ္ထုရဲ့ကောင်းကင်တမန်က harvester တွေသူကရိတ်သိမ်းတဲ့ကောင်းကင်တမန်တွေဒဇင်ကိုကင်ပြီးစဘာကိုရိတ်မဲ့ကောင်းကင်တမန်တွေကြံတဲ့ဝိတ္ထုတွေမှာပါတဲ့ကောင်းကင်တမန်တွေကတမျိုးစီမတူကြဘူးprophet ကောင်းကင်တမန်တွေရော prophecy တွေပါလာတယ်ဖွင့်ပြချက်တွေနဲ့ဗျာဒိတ်တွေနဲ့အာငွေကြီးဆိုင်ရာထိုးပေါက်မှုတွေပေးတယ်နမိတ်လက္ခဏာအမျိုးမျိုးလုပ်တယ်ဒါပေမဲ့ဒီကောင်းကင်တမန်တွေကြတော့မတူဘူးဒီကောင်းကင်တမန်တွေကြတော့ပျောက်ဆုံးဝိညာဉ်တွေကိုရိတ်သိမ်းတဲ့ကောင်းကင်တမန်တွေဒီနေ့မှာလည်းဘုရားသခင်ကျွန်တော်ကိုဒီ2021မှာ new angels ကျွန်တော်ကောင်းကင်တမန်အသစ်ကိုကျွန်တော်ကိုပေးပြီးကြုံပါတယ်ဒီမှာရှိတဲ့သူတွေအတွက်ဖြစ်ပါတယ်ဒီမှာရှိတဲ့သူတွေအတွက်ဖြစ်ပါတယ် hallelujah ဒီ angel ကျွန်တော်ဒီနေ့မိတ်ဆက်ရခြင်းဒီ angels ဟာသင်တို့ဘဝမှာဥဆောင်တော့မယ်သင်တို့ဘဝကသူရောက်လာပြီသင်တို့အင်္ဂလိခေါ်ရတော့မယ်ဟောမယ်ဆိုရင်တော့အပြောင်းလဲတွေဖြစ်ပြီးဟောရင်ရင်တော့အပြောင်းလဲတွေဖြစ်ပြီးဖခင်သင်ကိုဒီဟောရင်ရင်ဒီသင်ဘဝရဲ့ဝိညာဉ်ရေးရာထိုးဖောက်မှုမရသမျှတကားတွေမပွင့်လာလိမ့်မယ်အကုန်ပွင့်ထွက်လာလိမ့်မယ်ယုံကြည်ခြင်းနဲ့ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းရတော့မယ်အချိန်ရောက်ပြီလို့ညီကောင်မတော်ကအားလုံးအားပေးခြင်းနဲ့ hallelujah hallelujah တန်ရှင်းသောဝိညာဉ်တော်အခုပင်တက်ရောက်နေအချို့တွေတရားဟောမပြီးသေးဝိညာဉ်တော်ဆင်းသက်နေပြီ hila makasata hila kaparaka shikaba hira mahandara baka sandara baya lika baitai si တွေထွက်လာလိမ့်မယ်သင်တို့ရဲ့လက်တီမှာဘိတ်သိက်စီတွေထွက်လာလိမ့်မယ်ရွှေမှုန်တွေထွက်လာလိမ့်မယ်ဘုရားသခင်ငါဘိတ်သိက်တယ်ငါဘိတ်သိက်တယ်ထူးဆန်းတဲ့ view ပိုင်ုံတွေမြင်ရလိမ့်မယ်သူဆန်းတဲ့ဗျာဒိတ်တွေကိုမျက်စိကနေမြင်ရလိမ့်မယ်အချို့တွေကောင်းငင်တမန်ကိုတွေ့ရလိမ့်မယ်အချို့တွေကောင်းငင်တမန်ကိုတွေ့ရလိမ့်မယ် harvester is there harvester harvester father I release harvest angel harvest angel he is harvester makata raba sandarabaya ရိတ်သိမ်းပွဲအတွက်သူလာတာရိတ်သိမ်းပွဲအတွက်သူလာတာ mandele bobo shala baba kandeli handara baba sitele mamandolo totokosha ilakata raba sandarabaya ilama akasanta labaya ilama kashanta labaya hallelujah hallelujah ကောင်းကင်တမန်သင်တို့နဲ့ရှိနေပြီကောင်းကင်တမန်သင်တို့နဲ့အတူရှိနေပြီ hallelujah မကြခင် तू आ သင်ကိုဖိလိပ္ပုကိုတွန်းအားပေးလို့ तू ပေးတော့မယ်ပေါလုတွန်းအားပေးလို့ तू ပေးတော့မယ်ပေတရုကိုတွန်းအားပေးလို့ तू ပေးတော့မယ်တမန်တော်တွေကိုတွန်းအားပေးလို့ तू ပေးတော့မယ်ကျွန်တော်တို့ तू အဲ့တိုင်းတွန်းအားပေးတော့မယ်မကြခင်မှာသင်ချင့်ကတ်တော့မယ်မယုံကြည်သူတစ်စုံတစ်ယောက်ကိုသင်ချင့်ကတ်တော့မယ်သူ change ချက်ထားတဲ့ divine appointment နေရှိတင့်ရဲ့အနာဂတ်ကိုသူတောင်းမဲ့ပေးတွေးမဲ့လူတွေနဲ့တင်တွေ့လာလိမ့်မယ်အေးဝင်ဂီလီဟောမီရင်းနဲ့သူနောက်တစ်ဆင့်ပို့ဆောင်ဖို့အတွက်လိုအပ်တဲ့မိတ်ဆွေတွေကိုပေးတွေးလိမ့်မယ်ကြောင့်အေးဝင်ဂီလီဟောဖို့ဆုံးဖြတ်ချက်ချပါတမန်တော်ဆက်ရှစ်အငယ်9ပါ
တမန်တော်ဆက်ရှိအငယ်9မှာညအခါသခင်ဖျားသည်ပေါလုအားဗျာဒိတ်ယူပါယုံကိုပြ၍သင်မစိတ်စွာမနေနှင့်ဟောပြောလို့ဘာပြောလဲမကြောက်နဲ့တဲ့တိတ်စိတ်စွာမနေနဲ့ဟောပြောလို့ငါသည်သင်နဲ့အတူရှိသင်ကိုညှင်းဆဲခြင်းကအဘယ်သူမျှအနိုင်အထက်မပြုရဤမျိုး၌ငါ၏လူအများရှိကြသည်ဟုမိန့်တော်မူ၏ဒီထိုမျိုးသူမျိုးသားတို့အားဖျားသခင်နှုတ်ကပတ်တရားပြောတုံတည်တနှစ်နဲ့6လပတ်လုံးနေလေဤပေါ်လူမလုပ်လဲစိတ်စွာမနေပဲနဲ့ဒါတကယ်ဒီကာလမှာအတိတ်ခိုင်းတစ်ချိန်လုံးဟောခိုင်းတယ်ကျွန်တော်လည်းဟောတယ်ပေါ်လူလို့တော့ကျွန်တော်တနှစ်နဲ့6လတော့မပြည့်သေးဘူးပေါ့အဲ့လောက်ထိတော့လည်းကျွန်တော်လည်းမမျှော်လင့်အောင်ဒါမှလည်းတဖြည်းဖြည်းနဲ့တော့ပြည့်ခံပြီတနှစ်နဲ့6လမြန်မာနိုင်ငံမှာဒီမှာဘာတွေ့ရလဲဆိုရှင်မဘာတွေ့ရလဲဆိုတော့ဖောလူဘုရားသခင်ကတိတ်ဆိတ်ကောင်မနေနဲ့တဲ့ဟောပြောတယ်ကြောက်လည်းမကြောက်နဲ့သူတို့ကတော့အဲ့မှာအင်တာနက်တော့မလိုဘူးပေါ့နော်ကျွန်တော်တို့ဒီမှာတော့အင်တာနက်ရတဲ့အထိပေါ့ဟောရတာပေါ့နော်ဒီမှာရှင်းသူတွေခုမှဘာတွေ့ရလဲဆိုရင်ဘုရားသခင်ကညအခါယူပါယုံဗျာဒိတ်ယူပါယုံအဖြစ်ပေါလုစီပါလာထင်ရှားတယ်ဗျာဒိတ်ယူပါယုံအဖြစ်ကောင်းမြင်တယ်မဟုတ်တော့ဒီကဘယ်ယူပါယုံဒီလဲတခါတခါမှာကောင်းကင်တမန်တွေတည်လာတာလည်းရှိတတ်တယ်ဒါပေမဲ့ဒီမှာကျွန်တော်ကောင်းကင်တမန်လို့တော့ထဲမပြောချင်ဘူးသခင်ဖျားလို့ပြောတဲ့အတွက်တခါကြီးကဖျားသခင်ကောင်းကင်တမန်ကိုလွတ်ပြီးပြောတာဖျားကဘလောက်တောင်တမန်တော်ဝိထုမှာအေးဝင်ကလေးတရားဟောဖို့ဘလောက်တောင်နှိုးစော်လေနောက်တစ်နေရာကြည့်ရအောင်တမန်တော်ဝိထု23ငွေနောက်ပြန်နေညတွင်သခင်ဘုရားသည်ပေါလုအနာမှာပေါ်လာတော်မူလျက်ပေါလုမစိုးရိမ်နဲ့ငါ၏အကြောင်းကိုသင်သည်ယေရုရှလင်မြို့၌တတ်တည်ခံပြီးသည်နီးတူယောမမြို့၌လည်းခံရလေအောင်မည်ဟုမိန့်တော်မူ၏ပေါလုကိုဒီမှာလဲသခင်ဘုရားကဂရိပေးတယ်ဘာလို့လဲဆိုတော့အငယ်ဆက်နှစ်မှာမိုးလင်းသောအခါတဲ့ယူဒလူတို့သည်အသင်းဖွဲ့၍ငါတို့သည်ပေါလုမတတ်မီတိုင်အောင်အလင်းမစားမတောက်ရဟုကိုယ့်ကိုယ်ကိုအကျိန်ဆိုပြီးအဋိဌံပြု၏အထက်ကခိုင်းလို့တတ်မှာမဟုတ်ဘူးနော်အခုကအဲ့ဒီတတ်မဲ့သူတွေကိုယ်တိုင်ကတတ်ချင်လွန်းလို့ပေါ်လူမသိရင်ငါတို့ထမင်းမစားဘူးလေအဲ့ဒီလိုရင်ဆိုင်နေရတဲ့အချိန်မှာပေါ်လူအထဲမှာဘာဖျားစကားလာပြောလဲပေါ်လူမကြောက်နဲ့လေမင်းဒီမှာဟောတယ်လို့ပဲရောမှာမှလည်းဟောအောင်ပါအဲ့နဲ့တမန်တော်29လေးရောက်တော့ကောင်းကင်တမန်ပြန်လာတွေ့ပြီးပြောရတယ်မကြောက်နဲ့တဲ့မင်းကကဲတာဘရင်ရှေ့ထိရောက်မယ်တဲ့အတိတ်ပဲက23မှာပေးခဲ့တဲ့ဂတိက29မှာလည်းမပြတ်သေးဘူးဖြစ်တယ်။တင်းမောပဲပြတ်တာဂတိမပြတ်သွားအောင်ဟာလေလုယာတင်းမောတော့ပြတ်သွားပြီ။ဒါပေမဲ့ယောမမျိုးကိုရောက်မယ်ဆိုတဲ့သခင်ဘုရားရဲ့ဂတိမပြတ်သွားတော့ပေါ်လူတဲ့မကြောက်နဲ့တဲ့။ကောင်းကင်တမန်တွေဘာအတွက်လာလဲ။ဖခင်ရဲ့အေးဝင်ဂလိတရားမဟာရိတ်သိမ်းပွဲရဲ့ဂတိတော်အတွက်ထိမ့်သိမ်းစောင့်ရှောက်ဖို့အတွက်သူတို့ရောက်လာတယ်။ဒီဂတိတော်ပြည့်စုံဖို့အတွက်သူတို့ရောက်လာတယ်။ဒါကြောင့်ဒီနေ့မှာမြန်မာနိုင်ငံဟာနိုးထမှုဖြစ်ရမြန်မာလူမျိုးတွေနိုင်ငံတကာမှာရှိတဲ့လူမျိုးတွေနိုးထမှုဖြစ်ရမယ်။တင်တို့အားဖြင့်တပားမျိုးသားတွေအင်္ဂလိပ်ကြမယ်။တင်တို့အားဖြင့်ဩစတြေးလျနေအင်္ဂလိပ်ကြမယ်။တင်တို့အားဖြင့်အမေရိကန်နေအင်္ဂလိပ်ကြမယ်။တင်တို့အားဖြင့်ဂျပန်နီးစ်တွေအင်္ဂလိပ်ကြမယ်။ကိုရီးယားနေအင်္ဂလိပ်ကြမယ်။အလချန်နေအင်္ဂလိပ်ကြမယ်။ Chinese တွေအင်္ဂလိပ်ကြမယ်။တင်တို့အားဖြင့် European နေအင်္ဂလိပ်ကြမယ်။ African နေအဲ့တော့ဒါကြောင့်ဒီနေ့မှာဂရိပေးတယ်အဲ့ဒါကြောင့်ဒီကောင်းကင်တမန်ကဒီနေ့ပြန်လာပြီသင်ကိုဒီနေ့မစိုးရိမ်နဲ့ဟောရလိမ့်မယ်သင်တို့ဆက်ဟောရမယ်သင်တို့ဆက်ဟောရမယ်ယေရှုဘုရားနာမနဲ့အားလုံးအတွက်ကျွန်တော်ဒီနေ့ဆုတောင်းတယ်အားလုံးအတူတူကစက္ကပ်စေချင်တယ်ဘုရားရှင်ရဲ့အရှိမကိုတော့ကျွန်တော်တို့အေဝင်ဂလိနဲ့ပတ်သက်ပြီးဒီကာလမှာစကားပြောလို့ကျွန်တော်တို့လုံနိုင်ဖို့အတွက်ဖိတ်သိမ့်ပေးပါဒီနေ့ယုံကြည်ခြင်းနဲ့ထားဖို့ပဲလို့ယုံကြည်ခြင်းနဲ့လှမ်းဖို့ပဲလို့အပ်တော်တယ်ဟာလေလုယာအရောက်တိုင်းတတ်တော်ပြင်ဆင်စေချင်တယ်ဒီကာလမှာသင်တို့မဟာစေခိုင်းချက်ကိုလုံနိုင်ဖို့ခွန်အားကိုစေလွတ်တယ်မခရဘာစတာရဘာယာဤခရဘာရှန်တဘာမဘာလန္ဒလာကိုစန်တလာဘာယာဖျားရှင်ကိုဒီမှာရှိတဲ့သားသမီးတွေဟာအေးဝင်ဂလိနဲ့ဆိုင်တဲ့မဟာစေခိုင်းချက်ယေရှုရဲ့နှလုံးသားခမဲတော်ရဲ့နှလုံးသားလဝါကတိုင်းမှာတွန်းတဲ့ယေရှုရဲ့အသွေးတော်ရဲ့အကြောင်းကိုဟောပြောဖို့အတွက်ဒီမှာရှိတဲ့သူတွေဟာလုံလောက်ပါတယ် qualifying ဖြစ်ပါတယ်
သူတို့ကိုတော့ခန့်အပ်လို့ယေရှုတင်တယ်ဘိတ်သိပ်ပြီးပါဘိတ်သိပ်ပြီးပါသခင်ယေရှုနာမနဲ့ဘိတ်သိပ်ရှင်တကူတော်စေလွတ်တယ် in the name of Jesus in the name of Jesus Father I release anointing I release anointing to preach the gospel to heal the sick cast out devil raise the dead cleanse the leper နူသောသူတို့တန်ရှင်းစေကြလော့မကြမ်းပါသောသူတို့ကိုချမ်းသာပေးကြလော့ဒေသောသူတို့ကိုထားမြောက်စေကြလော့နတ်ဆိုးတို့ကိုလည်းနှင်ထုတ်ကြလော့ဘုရားသခင်ရဲ့နိုင်ငံတော်စီစကား၌မတည်တကိုး၌သာတည်၏သင်တို့နဲ့အတူဘုရားသခင်အလိုလိုဖို့ယေရှုနာမနဲ့ကောင်းချီးပေးတယ်တို့ဘိတ်သိပ်ပါဖာကိုတော့ယေရှုတည်တယ်ဂျပန်မှာနိုးထမှုဖြစ်စေပါဂျပန်နိုင်ငံသားတွေပြောင်းလဲစေပါဩစတြေးလျမှာနိုးထမှုဖြစ်စေပါဩစတြေးလျတွေပြောင်းလဲစေပါမြန်မာနိုင်ငံမှာနိုးထမှုဖြစ်စေပါမြန်မာလူမျိုးတိုင်းရင်းသားလူမျိုးအသီးသီးပြောင်းလဲစေပါနိုးထမှုဖြစ်စေပါခမဲတော်ဘုရားရဲ့နှလုံးသားကိုတို့သိမြင်စေပါယေရှုရဲ့ကယ်တင်ရှင်စကားကိုနားလည်သဘောပေါက်စေပါဝိညာဉ်နာဝိညာဉ်မျက်စိများကိုဖွင့်ပေးပါတို့ဟောနိုင်ဖို့အတွက်ကိုတော့ activate လုပ်ပါဖိတ်သိမ့်ပါယေရှုနာမနဲ့ကောင်းချီးပေးတယ်စင်ကာပူရီးယားနေပြောင်းလဲစေပါစင်ကာပူမှာနိုးထမှုဖြစ်စေပါမလေးရှားမှာနိုးထမှုဖြစ်စေပါထိုင်းလန်းမှာနိုးထမှုဖြစ်စေပါယေရှုခရစ်တော်နာမနဲ့ယူရိုဒီမှာရှိတဲ့တယောက်ချင်းစီတိုင်းကိုတော့အသုံးပြုပါဖိတ်သိမ့်ပါခြေစတော်ကြီးလာပါလေလို့ဝန်ခံတယ်ယေရှုခရစ်တော်ဘုရားနာမတော်မျက်နှာဆုတောင်းဆက်ကလေးအနံပါတယ်ဖာအာမင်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 အားလုံးပေါ်ဖျားရှင်အထူးကောင်းချီးပေးပါစေ